Hello, Minglawa. Tini ka. Nuimala Satini, va? Nuimala Satini. Tao Chani. Chanoye. Mille vai lai shuk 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 ไอ้อยู่ว่าไอ้นี่บาดนี่ไปแล้วไอ้อ่ะถ้าเราจะไอ้ด้านเราจะเราไหนไงก็อีเดียผิดด้วยไอ้คันนี้มาลีบไซคูเลชั่นมองเราเลยอ่ะก็หมดแต่เดี๋ยวลานี่แหละถ้าจะหน้าก็มองจริงๆแล้วพี่แม่เลยไอ้ลูกมีชิงเลยกูเปลี่ยนเทเลโฟนมาปูมาเราจะรู้ว่าไซคูเลชั่นผิดเนี่ยไอ้อ่ะไซคูเลชั่นมองเนาะ အဲ့တော့အမေကတမရကြီးကတော့အရှာကီစင်စားလိုက်ပါပြီ။တမရတရုတ်တမရနဲ့လည်းတွေ့မယ်လို့ပြောနေပါတယ်။စကားလေးပြောမယ်ပေါ့။အဲ့တော့သူကအကြီးကိုလည်းပြောဖို့ရှိမယ်။ဒီ climate change ရာဒီဝူဒူပေါ့ကုလသမဂ္ဂညီလာခံကြီးကိုလည်းသွားတက်မယ်။ပြီးတော့ကမ်ဘောဒီးယားကိုလာမယ်။ပြီးတော့အင်ဒိုနီးရှားမှာ G20 သွားမယ်။ပြီးတော့ဘန်ကောက်ကိုလာမယ်။နိုင်ငံရဲ့အရှာကီးစင်စားပါပြီ။ American Yuga Boy တော့အပြောင်းလဲမဖြစ်သေးပါဘူး။စီနိတ်ကတော့ Republican က 49 နဲ့ဦးဆောင်နေပြီးတော့ Democrat က 48 ပါ။အောက်လွှတ်တော်က Republican က 221 ရှိသွားပြီ။Democrat က 198 ပဲ။အဲဒီ Republican က 9 မဲရရင်အောက်လွှတ်တော်မှာ လူများစုဖြစ်ပါပြီ။အလုံးမဲပေါင်းရေပြတ်တာ 30 လောက်ကျန်ပါသေးတယ်။အဲ့တော့ 30 လောက်ကျန်သေးတာဖြစ်တဲ့အတွက် Republican က 217 မှာ 9 မဲရရင်နိုင်တယ်။ ရော်ရီဘာဘင်းကနိုင်ဘူးอ่ะသိကြတော့လို့ရှိနေပြီအဲ့မပြောလို့တော့မရသေးဘူးเนาะအဲ့တော့ဒီမဲရေပြွက်တာတွေကအဲ့မှာသူတို့ပြောနေလူတိုင်းရဲ့မဲကရေပြွက်အဲ့ဒီမှာရေဖို့လို့လေမဲပြေးပြေးသူ့မဲလीပြေးသူ့ရဲ့အာနာလीတချို့နေရာတွေမှာ 100 ပြည်သူရဲ့အသံကတဒံကပို့ပြီးတော့ပြည်သူကသူလူကျင်တဲ့ဟာကိုသူကပြောပါလေပြောတော့ပြည်သူကတမဲကဒီဘက်ကိုတားတယ်လို့ပြောရင်ဒီဘက်ကရပါမှာပဲသူကဒီမိုကရေစီဖြစ်တဲ့အတွက်အများစုမဲဖြစ်တယ်အဲ့တော့ကျေးဇူးပါအဲ့တော့ဒီ မဲကအသေးအံနေအခုနောက်ဒီမိုကရေစီဝင်ပေါ့နော်ဒီအောက်လွှတ်တော်ပေါ့အောက်လွှတ်တော်ရွေးကောက်ပွဲကအခုကြံနေမဲနေရ30%ကအသေးအံနေအသေးအံပြိုင်နေတာတော့အဓိကတော့ဒီစားတက်ကလာတဲ့မဲတွေကြံနေတာရှိနေတာမဲမပြတ်ဘူးဘာလို့ဆိုလို့ချင်းလဲဆိုတော့ပြည်သူတွေကတဝက်တဝက်ရှိကိုရှိနေတာမဲကမပြတ်ဘူးသူတမဲသားလိုက်မဲတရားသားလိုက်မဲ 900 သားလိုက်မဲ 1000 သားလိုက်မဲ ထောင်တိုင်းလာအဲ့လောက်နဲ့ပဲအသေးအံအခုကရှင်းပြနေကြတာပွဲကြီးပေါ်ကောင်းပေါ့အကျိတ်နဲ့ရှင်းပြနေတာဒါကိုကြည့်ကြရပြည်သူရဲ့အသံတွေအားလုံးကြားရတယ်ကမ္ဘာကလည်းကြားရတယ်အမေရိကန်တိုင်းနိုင်ငံလုံးလည်းကြားရတယ်ပြီးတော့သူတာတဲ့ငါတာတဲ့အထက်အမေရိကန်နိုင်ငံမှာပြည်သူအသံတစ်ခုကညီညီမျှမျှရှိနေတယ်အဲ့ဒါကိုနိုင်ငံရေးသမားတွေကပါနဲ့လိမ်မာစွာနဲ့နိုင်ငံအကျိုးအတွက်လုပ်ဖို့ပဲလိုအပ
ရောက်နေပါပြီအေဂျင့်မှာကမ္ဘာညီလာခံကြီးတက်နေပါတယ်နန်စီပလိုစီကလည်းပြောသွားပါတယ်သူတို့အမေရိကန်နိုင်ငံသမားတွေကအမေရိကန်နိုင်ငံကဒီရာသီဥတုပြောင်းလဲမှုမှာသမ္မတဂျိုးဘိုက်ဒန်လက်ထက်မှာကမ္ဘာကိုကတိပေးထားတာဖြစ်တဲ့အတွက်သူတို့ကဥဆောင်နိုင်ငံအနေနဲ့အမေရိကန်နိုင်ငံသမားတွေကနှစ်ဖက်လုံးကဒီကိစ္စကိုဆက်လက်ဥဆောင်မယ်ဆိုပြီးတော့ဒီကမ္ဘာညီလာခံမှာနေကုန်တက်ပြောနေပါတယ်နန်စီပလိုစီပါအဲထိုနေ့၎င်းမင်းသူကတော့ဒါမကြခင်ရှုံးဝိုင်းတာသူကတော့လူနည်းစုကောင်းဆောင်ပဲဖြစ်တော့မှာပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကမ္ဘာပေါ်မှာ
ဒီကျွန်တော်တို့ပြောတဲ့အဆိပ်ငွေတွေအများဆုံးထုတ်တဲ့နိုင်ငံအမေရိကန်မှာအဲ့တော့အမေရိကန်ကဒါကိုသူဥဆောင်နေပြီးတော့လုပ်ပေးနေတာဖြစ်တဲ့အတွက်သူအမေရိကန်နိုင်ငံရေးတဘာတွေနှစ်ဖက်လုံးကဒါကိုဆက်လက်ပြီးဥဆောင်မယ်လို့သူယုံကြည်တယ်ပြောပါတယ်ပြီးတော့ Biden ကလည်း G20 စီဝေးရှိတယ် G ပြီးတော့ G20 စီဝေးပွဲမှာသူက G7 နိုင်ငံတွေကောင်းဆောင်နေလဲဆွေးနွေးမယ်အဲ့တော့ American is back American ပြန်လာပြီဆိုတာကို G7 ကောင်းဆောင်နေသေးကြအောင်ဒီရွေးကောက်ပွဲရလဒ်တွေကြောင့်အပြောင်းလဲမဖြစ်ဘူးအမေရိကန်ကဆက်လက်ပြီးနေတိုးမှာဥဆောင်မယ်ကမ္ဘာကြီးမှာဆက်ဥဆောင်မယ်ဆိုတာကို G20 အစည်းအဝေးပွဲမှာကမ္ဘာ G7 ကောင်းဆောင်များကိုကတိကဝတ်ပေးဖို့ရှိတယ်ဆိုပြီးတော့လည်းပြောဆိုနေပါတယ်ပြောချင်တာကဘိုင်ဒန်အစိုးရရဲ့ policy အပြောင်းလဲမဖြစ်သေးဘူးဆိုတာကိုသူကမ္ဘာကြီးကိုသတင်းစကားပေးပါလိမ့်မယ်အဲ့တော့သူဒီအဲ့ဒီအာရှခီးစဉ်အရေးကြီးတဲ့အစည်းအဝေးပွဲ၄ခုကိုတက်ဖို့အတွက်ထောက်ခေါ်ပါပါဘီအဲ့နောက်ဆုံးဟုတ်ပါတယ်မဆမ်မမက်မမကားတဲ့ဒီနေရာမှာကျွန်တော်နည်းနည်းလေးဆွေးနွေးကြည့်ချင်တာပေါ့နော်ကျွန်တော်လည်းသိစိတ်တော့မသိဘူးသူတို့မီဒီယာတွေမှာပြောနေတဲ့အတိုင်းပေါ့မဆမ် sorry ပါမစ္စတာမကားတဲ့ကလည်းအခက်ခဲတွေ့နေတယ်တကယ်လို့Republican လေအောက်လွှတ်တော်မှာနိုင်သွားရင် तू ဒီ Republican ခေါင်းဆောင်အားလုံးဖြစ်ဖို့အတွက် तू အောက်လွှတ်တော်မှာရှိတဲ့ तू Republican လွှတ်တော်အမတ်တွေအားလုံးထောက်ခံဖို့လိုတယ်အဲ့မှာ Taylor Green ပေါ့ Taylor Green က Donald Trump ထည့်ထားတဲ့လူပေါ့နော် Donald Trump လို့ Mega အဖွဲ့က Mega အဖွဲ့ကလည်း Free Caucus ပေါ့ပြီးတော့သူတို့အောက်လွှတ်တော်အုပ်စုဆိုပြီးတော့ဖွဲ့ထားတယ်သူတို့အဖွဲ့ပေါ့အယောက်20လောက်ရှိတယ်အဲ့ဒီအဖွဲ့ကသဘောမတူဘဲနဲ့ Mr. McCarthy ကဥက္ကဋ္ဌလုပ်လို့မရဘူးပြီးတော့သူကဥက္ကဋ္ဌလုပ်မယ်ဆိုရင်ဥက္ကဋ္ဌရုံးကနေပြီးတော့ကော်မတီတွေဖွဲ့ရတယ်ကော်မတီဖွဲ့တဲ့အခါသူပါခြင်းနဲ့ငါပါခြင်းနဲ့လာတော့မှလीဒါယူးယူးလေးပဲမြန်မာနိုင်ငံမှာဖြစ်တဲ့အတိုင်းပဲအဲ့ဒါခါကျတော့အစ်ဒီကရတော့မဂါအဖွဲ့ကဒေါ်နယ်ထရန့်နဲ့ပတ်သက်တဲ့အဖွဲ့ကလေအဲ့ဒီတေလာဂရင်းကဥဆောင်နေတယ်အဲ့ဒီမဂါအဲ့ဒီအဖွဲ့ရအခုနိုင်ထက်ရလာမယ်ဒေါ်နယ်ထရန့်ထောက်ခံထားတဲ့မဂါအဖွဲ့တွေပေါ့အဲ့ဒီအဖွဲ့ကလူတွေကမဂါသိနဲ့အပေးယူမိရတော့အဲ့တော့မဂါသိသွားမဲ့ policy ဟာဒေါ်နယ်ထရန့်တို့နဲ့အဲဒီပဲလူတွေနဲ့အပေးယူမလုပ်ဘဲနဲ့တွားဖို့အခက်အခဲဖြစ်နေပြီ။ဦးမကားသေးကကြားညက်ပြီ။ကြားညက်ပြီ။မကားသေးကအတွေ့အကြုံရစ်ကျက်သောပုံမှန် Republican ပါ။ဒါပေမဲ့သူဒီသူခေါင်းဆောင်တယောက်နေနဲ့အောက်လွှတ်တော်မှာသူဒီ Republican ခေါင်းဆောင်တယောက်နေနဲ့သူကအမဲအများစုအနိုင်ရပြီ။အောက်လွှတ်ကဥက္ကဋ္ဌဖြစ်ချင်တယ်။ဖြစ်ချင်တဲ့ခါကျတော့လေဒီမကားအဖွဲ့ကလွှတ်တော်နိုင်အောင်သူတို့ပါတီအတွက်နိုင်အောင်လုပ်ပြီးဒေါ်နယ်ထရန့်တော့လုပ်ပြီးတာကိုသူတို့ကကျေးဇူးတင်တယ်ကြောက်တော့ဒေါ်နယ်ထရန့်ကသမ္မတဒေါ်နယ်ထရန့်ကဒါတွေကိုစီးယုံပေးတာသူတို့ကကျေးဇူးတင်တယ်ပါတီတွေနဲ့သူတို့ပါတီနိုင်အောင်လုပ်ပေးတာကျေးဇူးတင်တယ်ဒါပေမဲ့အယူဝါဒတွေတော့မတူဘူးဒါပေမဲ့မတူတဲ့သဘောထားတွေကိုခဏဘေးဖယ်ပြီးတော့ပါတီအတွက်ဆိုပြီးတော့သူတို့ဝိုင်းလုပ်ကြတာလုပ်ကြပြီးအခုနိုင်ကြပြီဆိုရင် तू ကဥက္ကဋ္ဌဖြစ်မယ် तू ဥက္ကဋ္ဌဖြစ်ဖို့ကအဲ့ဒီလူတွေမထောက်ခံမယ်နဲ့ပဲဖြစ်ဘူးတဲ့ချက်အဲ့ဒီလူတွေထောက်ခံမှုဆိုရင်လည်း तू policy တွေဆွဲတော့မယ်ဟုတ် Democratic တွေနဲ့ရွေးရကော်မတီဥက္ကဋ္ဌတွေဆွဲပြီးတော့သူတို့ဒီလွှတ်တော်ကိုထိန်းချုပ်ပြီးတော့ policy တွေဆွဲမယ် Democrat ကိုရဲ့ဒီနေ့အပေးယူလုပ်တဲ့အခါမှာသူသွားကျင်တဲ့ policy ဟာခဏတော့အဲ့ဒီလူတွေမထောက်ခံဘဲနဲ့လည်းသူကမရပြန်ဘူးအဲ့တော့သူစေးနဲ့သူမိနေပြီပြောချင်တာကတော့အဲ့တော့မကားသေးမှလည်းအခက်အခဲအများကြီးရှိနေတယ်အဲ့ဒါကိုလှလှပပသူကြော်ဖြတ်ဖို့ကြိုးစားမှာပါဒါကိုသိတဲ့သမ္မတဂျိုးဘိုင်ဒန်ကလည်းသူအာရှခီးစဉ်ကပြန်လာတဲ့အခါမှာအဲ့ဒီလွှတ်တော်ရဲ့ခေါင်းဆောင်တွေအားလုံးသူခေါ်တွေ့ပြီးတော့သူတို့အတူတူကပူးပေါင်းဆောင်ရွက်ဖို့အတွက်ညှိနှိုင်းမယ်ဆိုပြီးတော့သမ္မတဂျိုးဘိုင်ဒန်ကကမ်းလှမ်းထားပြီးသားပါအဲ့တော့ဒါပါတီနိုင်ငံကြီးပါဒါပေမဲ့ကျွန်တော်ပြောသလိုကျွန်တော်တို့စိတ်ပူနေသလိုအကြီးအကျယ်ကြီးပါမှမဖြစ်ဘူးအမေရိကန်မှာနိုင်ငံကြီးမှာပုံမှန်တိုင်းပဲတယောက်ဘာတွေပြန်ကြားရတယ်များဖြစ်တာပဲရှိတယ်အဲ့တော့သူတို့အမှန်တကယ်နေရရသွားပြီဆိုရင် तू အတိုက်ခံမဟုတ်တော့ဘူး तू ကလွှတ်တော်ဥက္ကဋ္ဌဖြစ်ပြီအဲ့ဒီချိန်ကျရင် तू တမျိုးပြောပါတော့မယ်ဒါနိုင်ငံကြီးပါပဲအဲ့တော့ဒါမကားသေးပဲကမကားသေးခံတယ်ပေါ့ကြုံတွေ့နေရတဲ့အခက်ခဲလို့မီဒီယာတွေကဝေဖန်ထုတ်တဲ့နေပါတယ်အထက်လွှတ်တော်ကိစ္စကတော့အသေးအံမှာတကယ်လို့အထက်လွှတ်တော်မှာရူပါဘီကင်တွေမနိုင်ဘဲနဲ့တမင်းနဲ့ရှုံးသွားပြီးတော့ဒီမိုကရက်ရသွားရင်တော့မစ်မကော်နယ်ကတော့သူဥက္ကဋ္ဌမဖြစ်တဲ့ခါမှာတော့သူနည်းနည်းပါးပါး policy ရတဲ့ပတ်သက်ပြီးလက်ညှိုးထိုးတာတွေတော့ဖြစ်နိုင်ပါတယ်ဒါပေမဲ့သူတို့လည်းနိုင်ပါသေးတယ်ဂျော်ဂျီယာပြည်နယ်ကတော့တေချာသွားပါပြီ run off လို့ခေါ်တဲ့ဒုတိယအကြိမ်ပြန်ယူတော့မှာပါအဲ့တော့ဂျော်ဂျီယာပြည်နယ်မှာဒီမိုကရက်ကမန်နော့ကနိုင်နေဒါပေမဲ့50ခန်းလုံးမရတဲ့အတွက်ဂျော်ဂျီယာပြည်နယ်ရဲ့ဥပဒေများအခုသူဒီဒုတိယတကြောပြန်ရမယ်ဒီဇင်ဘာ6ရက်နေ့မှာပါဒါဆိုရင်ပြန်ရွေးပြန်မဲပေးရမယ်ပြည်သူက
ဒါဆိုရင်နှစ်နေရာပဲကြံတယ်အဲ့နှစ်နေရာမှာနီဗာဒါနဲ့အာရီဇိုနာအာရီဇိုနာနီဗာအာရီဇိုနာမှာကတော့ဒီပုဂ္ဂိုလ်ကဥဆောင်နေတယ်နီဗာဒါမှာကဒီပုဂ္ဂိုလ်ကဥဆောင်နေတယ်အဲ့တော့48 49ဖြစ်တဲ့အတွက်နှစ်ယောက်လုံးကနှမဲလို့တယ်အဲ့တော့အဲ့ဒီဒီနီဗာဒါနဲ့အာရီဇိုနာမှာအဲ့နှမဲလုံးကိုဒီမိုကရက်ကပဲရရရီပါဘလီကန်ပဲရရအထက်လွတ်တော်မှာလူများစုကောင်းကောင်းပြုပြီးနိုင်ပြီအဲ့ဒါဆိုဂျော်ဂျီယာကိုထက်တွက်စရာမလိုဘူးတယောက်တမဲခွဲလိုက်တယ်ဆိုရင်တော့မာဒီမိုကရက်ကတမဲရမယ်49ဖြစ်သွားမယ်ရီပါဘလီကန်ကတမဲရရင်50ဖြစ်သွားမယ်49 50ဆိုတော့ဂျော်ဂျီယာရဲ့ဆုံးဖြတ်ချက်ဟာအမေရိကန်နိုင်ငံမှာ referendum တော့ဖြစ်သဘောမျိုးဖြစ်သွားတယ်အမေရိကန်နိုင်ငံရဲ့နိုင်ငံရေးဆုံးဖြတ်ပြီးနေဖြစ်သွားတယ်အဲ့ဒီတမဲကြတဲ့လူကအထက်လွတ်တော်ကိုအနိုင်ရမှာကိုအဲ့တော့ဒါဒီကဒါလက်ရှိနောက်ဆုံးအတည်ထားသဘောတရားပါဗျ။အဲ့တော့ဆိုလိုချင်တာကဒါနိုင်ငံရေးသဘောတရားပဲ။ဒါပေမဲ့မဲတွေကမပြတ်ဘူးနော်။လူတွေပဲအောက်လွတ်တော်ယူကောက်ပွဲတယ်မဟုတ်ကြံတဲ့နေရာ30ကအကျိတ်အင်းနေဖြစ်နေတာ။အဲ့တော့လူတိုင်းလူတိုင်းရဲ့မဲကရည်တွက်ဖို့လူတွေတမဲနှမဲနဲ့လည်းအနိုင်ရပါအောင်နိုင်တယ်။ဘာကြောင့်နီဗာဒါတို့ဂျော်ဂျီယာတို့မှကြာနေတာလဲ။အထူးသဖြင့်နီဗာဒါမှာဘာဖြစ်လို့ဒီလောက်ကြာနေတာလဲ။အာရီဇိုနာမှာဘာလို့ကြာနေတာလဲ။ဒီတော့ဒီ2020ယူကောက်ပွဲပြီးတဲ့ချိန်မှာအဲ့ဒီပြည်နယ်မှာရှိတဲ့ပြည်နယ်လွှတ်တော်အမတ်တွေအထူးသဖြင့် Republican အမတ်တွေကမဲပေးတဲ့ပုံစံကိုယူကောက်ပွဲဥပဒေကိုသူတို့ပြည်နယ်ဥပဒေကိုပြင်လိုက်တာအဲ့ဒီယူကောက်ပွဲဥပဒေပြင်လိုက်တဲ့အတွက်အဲ့ဒီဥပဒေအရအခုလူတိုင်းမဲပေးလို့ရတယ်လူတိုင်းစားတဲ့ကနေမဲပေးလို့ရတယ်စားတဲ့ကနေမဲပေးပြီးနောက်ဆုံးလာတဲ့အချိန်ထိအဲ့ဒီမဲတွေကိုရည်တွက်ရမယ်တချို့ပြည်နယ်ဆိုရင်နီဗာဒါမှာတင်တယ်စားတဲ့ကနေမဲပေးတော့ဥပါကိုအိမ်မှာကိုကအိမ်ကနေစားရိုက်ကမဲပေးမယ်မဲရင်ကညနေ9နာရီပြိမ့်မယ်ဆိုအဲ့ဒီညနေ9နာရီမတိုင်ခင်မှာစားရိုက်ပုံနဲ့ကိုစားထည့်လိုက်ရင်လည်းအကျုံးဝင်တယ်အဲ့တော့ညနေ9နာရီမတိုင်ခင်မှာကိုစားရိုက်ပုံနဲ့ကိုထည့်လိုက်တယ်သူကအချိန်ကိုကြည့်မှာမဟုတ်စားရိုက်တစ်စိတ်ကောင်းအချိန်ကိုကြည့်ပြီးတော့အဲ့ဒီစားရိုက်ပုံကအဲ့ဒီမဲကြီးမဲ့နေရာကိုလာဖို့တဲ့2ရက်အချိန်ကြာမယ်3ရက်အချိန်ကြာမယ်ဖြစ်နိုင်တယ်တစ်ရက်အချိန်ကြာမယ်ပြီးမှအဲ့ဒီစားရိုက်ကမဲရောက်လာမယ်စားအိတ်ကနေထုတ်မယ်ပြီးတော့အဲ့ဒီစားရွက်အဲ့ဒီမဲစားရွက်တွေကိုတန်းစီမယ်ပြီးတော့လက်မှတ်စင်မယ်သူတို့ကရီပါဘလီကန်တွေကဘာပြင်လဲလဲဆိုတော့မဲပေးတဲ့လူတိုင်းက ID check လုပ်ရမယ်မှတ်ဖို့တင်စင်မယ်ပြီးတော့လက်မှတ်စင်မယ်စားရက်ကမဲပေးတာဖြစ်တဲ့အတွက်လက်မှတ်ပါတယ်အဲ့ဒီမဲစားရွက်မှာပါတဲ့လက်မှတ်နဲ့သူတို့ဒီမှာ recording လုပ်ထားတယ်သူတို့ဒီမှာမှတ်တမ်းရှိတဲ့လက်မှတ်တွေကိုတူမတူတိုက်ရအောင်မမဲလိမ့်တာမဖြစ်အောင်အဲ့တော့သူတို့ပြင်လိုက်တဲ့ဥပဒေကြောင့်ရီပါဘလီကန်တွေမှပြင်လိုက်တာပို့ပြီးတော့အချိန်ကြီးယူနေရတာအချိန်ပို့ကြနေတာအဲ့တော့အဲ့ဒါကိုသူတို့လည်းသိတဲ့အတွက်လူတွေစိတ်ရှိရှိနဲ့စောင့်ကြပါဆိုပြောကြတယ်။အဲ့တော့နီဗာဒါပြည်နယ်မှာကြတော့အဲ့လိုမျိုးသူတို့ပဲဥပဒေပြင်နေ။ဒါပေမဲ့သူတို့ကိုရီပါဘလီကန်မဲပေးတဲ့လူတွေကကြတော့စားတဲ့ကမဲပေးတာမယုံကြည်ဘူး။လူကိုယ်တိုင်မဲပေးတာမှသူတို့ကယုံတယ်။စားတဲ့ကမဲပေးတာကစားတဲ့ကလိန်နာတို့စာယူရမှာကတော့ဒီလမ်ဘတ်စစ်တာတို့ ID စစ်တာတို့အမှားယွင်းဖြစ်နိုင်တယ်ဆိုပြီးတော့သူတို့ဒီလူကိုယ်တိုင်မဲသပေးကြတယ်။ဒါပေမဲ့ဒီမိုကရက်တော်တော်များများကတော့နီဗာဒါပြည်နယ်ကအကြီးကြီးလေးသိက္ခန္ဓရာကြီးလေး။အဲ့တော့ဒီမိုကရက်တော်တော်များများကကြတော့စားတဲ့ကမဲပေးတာ။ဒါကြောင့်ဦးနီဗာဒါပြည်နယ်မှာရီပါဘလီကန်ကဥဆောင်နေပေမဲ့လဲစားတဲ့မဲအဲ့ဒီရည်တွက်ဖို့ကြတဲ့အချိန်မှာစားတဲ့မဲဒီဒီမိုကရက်တွေအများဆုံးဖြစ်တဲ့အတွက်ဒီမိုကရက်ကနိုင်နိုင်နေဆိုပြီးသူတို့ကခံမှန်းနေကြတာ။အဲ့တော့ဟုတ်ပါတယ်။တိကျတဲ့စနစ်ကိုပြင်လိုက်လို့ကြာနေတာ။အဲ့တော့မှတ်ဖို့တင်စစ်တယ်လက်မှတ်စစ်တယ်အဲ့တော့စဉ်းစားကြည့်လေမဲပေါင်းလိုင်းသိမ်းတဲ့ကြည့်ရှိတယ်တရွက်ချင်းတရွက်ချင်းရဲ့လက်မှတ်နဲ့သူတို့မှရှိတဲ့မှတ်တမ်းလက်မှတ်နဲ့တိုက်စစ်ပေါ်ကလွဲတဲ့ကိစ္စမဟုတ်ဘူးအဲကြောင့်အချင်းယူနေရတာသူတို့ဥပဒေပြင်လိုက်လို့ဘယ်သူပြင်လဲ Republican မက်ဂါရီယာပဲပြင်တာဒေါ်နယ်ထရန့်ရဲ့မက်ဂါရီယာပဲပြင်တာဒါသူတို့ပြင်လိုက်တဲ့အတွက်သူတို့ဥပဒေရအောင်သူတို့ကြားနေတာအဲ့တော့ပြည်သူရဲ့မဲရတော့အမှန်တရားတိုင်းဖြစ်ရမယ်အဲ့တော့ရွေးကောက်ပွဲအဲ့ဒီမြို့နယ်မှာရှိတဲ့အဲ့ဒီပြည်နယ်မှာရှိတဲ့ Arizona ရော Nevada မှာရှိတဲ့ဒီကောက်ပဲကော်မရှင်မော်ဒါတွေကသူကပြင်နေပါပဲသူတို့လည်းပြောပါတယ်သူတို့မတရားမလုပ်ပါဘူးအမှန်တိုင်းနဲ့ပြည်သူမဲပေးရင်မဲပေးတဲ့အတိုင်းအမှန်တိုင်းဖြစ်ကိုဖြစ်စေရမယ်လို့ပြောပါတယ်အဲ့တော့ဒီဘက်ကလည်းနှစ်ဖက်လုံးကမဲယုံမှာစောင့်ကြည့်နေပါတယ်အမှားယွင်းဖြစ်တာတရားစွဲတာတွေဖြစ်မှာပါအဲ့တော့ယူကရိန်အခုပဲလာနေပါပြီယူကရိန်းစစ်တပ်တွေစစ်သားတွေကာဆန်မြို့တဲ့ကိုဝင်လာပါပြီတဲ့ကျောစောကပဲပြသွားတယ်ကာဆန်မြို့လည်းကောင်ရင်ပြင်မှာရှိတဲ့ကြောက်တိုင်မှာယူကရိန်းအလံတွေ့နေရပြီအဲ့တော့အခုနောက်ဆုံးတက်လာတဲ့သတင်းကအခုတက်နေတယ်ကျွန်တော်ဦးကြည့်နေတယ်ကာဆန်မြို့တဲ့ကိုယူကရိန်းစစ်သားတွေဝင်လာပါပြီတဲ့အဲ့တော့
အာဒီဆက်ဖြစ်မလဲတော့စောင့်ကြည့်မယ်ယူကရိန်းကတော့ကာဆန်မြို့ကိုသိမ်းဖို့များနေပါပြီရုရှားကလည်းဆုတ်သွားပြီလို့ပြောပါတယ်ဒါပေမဲ့အိမ်မှာသူတို့ပြောတာရုရှားအပြီးဆုတ်တာမဟုတ်ဘူးနော်ရုရှားကမြစ်တစ်ဖက်ကမ်းကိုဆုတ်လိုက်တယ်ဆုတ်ပြီးတော့အိမ်မှာခန်းစစ်လုပ်တာခန်းစစ်ကသူကဒီအုတ်နေရန်ဒလန်းကြီးတွေလုပ်ပြီးတော့တစ်စစ်တစ်စင်ခန်းစစ်ပေါင်းပေါင်းများစွာလုပ်တာသူကရုရှားကဒီအေဂျင့်နဲ့သူဒီမြစ်နောက်ပိုင်းကိုပြောင်းပြီးတော့ဒီဟာတွေကိုပြန်မပေးရဖို့တဲ့စနစ်တကျပြင်ဆင်တော့မှာပြောချင်တာကလူပြန်စုမယ်တက်ပြန်စုမယ်ပြီးတော့အဲ့မှာအုတ်တိုင်းတွေအုတ်တိုင်းတွေဥမာသူကနင်မြေကမိုင်ပေါင်းယာနဲ့ချီတယ်ပြောတယ်အဲ့တော့တဆင့်ချင်းတဆင့်ချင်းတလွှာချင်းကိုခန့်စစ်လို့တော့မှာပြောချင်တာကသူအရှိတ်ကိုဆက်မတိုက်ဘူးဦးရထားတဲ့နေရာကိုလည်းယူကရိန်းကိုပြန်မပေးဘူးပြန်မပေးဘဲနဲ့စစ်ကိုသူတို့ဤသွားအောင်လုပ်မှာအဲ့တော့ရုရှားကအဲ့ဒီအတွက်စနစ်တကျခန့်စစ်ခုခံစစ်လုပ်မှာအဲ့တော့ခံတက်ကြီးတွေစောင့်မယ်လို့သူတို့ကဒီပြောဆိုနေကြတယ်ဒါပေမဲ့ယူကရိန်းသမ္မတဇလန်စကီဘက်ကတော့ပြောရတာကတော့သူတို့မှလည်းသူတို့ view ဟာရှိပါတယ်ပေါ့သူတို့ view ဟာရတော့သူတို့စနစ်တကျလုပ်ယူမှာပေါ့အဲ့တော့ယူကရိန်းသမ္မတနဲ့သမ္မတကရော်နဲ့ CN ကအမန်ပူးနဲ့အင်တာဗျူးမနေ့ကလွှင့်တော်ပါတယ်လီကအင်တာဗျူးမှာစိတ်ဝင်စားစရာအချက်လက်တွေအများကြီးပါပါတယ်အဲ့တော့သတင်းတောက်ကမေးတယ်ယူကရိန်းသမ္မတကတော်ကိုမင်းကိုယ်တိုင်အမေရိကန်လွှတ်တော်ကိုသွားခဲ့တယ်နော်သမ္မတကတော် First Lady နဲ့အဲ့ဒီချိန်မှာမင်းလွှတ်တော်မှာပြောခဲ့တယ်ငါတို့ယူကရိန်းကလိုနေတာ weapon လက်နက်ပဲလိုတယ်အဲ့တော့အခုမင်းတို့လိုချင်တဲ့လက်နက်ရပြီလားတဲ့အဲ့ဒီချိန်မှာfast lady ကသူ့ယောက်ျားကိုကြည့်ပြီးတော့သူတို့အတူတူကထိုင်ပြီးအင်တာဗျူးပေးနေတာသူတို့ရတဲ့လောက်ရတယ်ပေါ့နော်ဒါပေမဲ့လူချင်းနဲ့လက်နဲ့မရပါဘူးအဲ့ဒါနဲ့သတင်းတောက်ကမီးတယ်သမရဇလန်စကီကိုအခုမင်းကိုအများစုနိုင်ငံတွေကရုရှားနဲ့ဆွေးနွေးဖို့တိုက်တွန်းလာနေကြပြီပေါ့ပြီးတော့ပူတင်ရဲ့ဒီအခုဒီစီးပွားရေးစစ်ပွဲကြောင့်လေအနောက်နိုင်ငံတွေမှာယူကောက်ပွဲတွေမှာပြည်သူတွေကမင်းတို့ကိုအကူအညီပေးဖို့အတွက်ဖိအားတွေပေးနေကြပြီအကူအညီတွေမပေးဖို့ပြောနေကြပြီအဲ့တော့အဲ့လိုမျိုးဖိအားတွေကြားထဲမှာမင်းဘက်ကဆွေးနွေးဖို့ရှိလားဆိုတဲ့မေးခွန်းကိုမေးလိုက်တယ်။အဲ့ဒီချိန်မှာသမရဇလန်စကီဖြေသွားတဲ့ဇာတ်ကဒီအလွန်အမြတ်လှပါပါတယ်။ဒီစစ်ပွဲကိုဖန်တီးတာငါတို့မဟုတ်ဘူးတဲ့။ဒီစစ်ပွဲကိုရပ်တိုင်တာရပ်တန့်အောင်လုပ်နိုင်တာတယောက်ပဲရှိတဲ့ကမ္ဘာပေါ်မှာ။အဲ့ဒါကခရမလင်လမ်းတော်မှာထိုင်နေတဲ့ရုရှားမော်စကိုရဲ့မော်စကိုမြို့ရဲ့ခရမလင်နန်းတော်မှာထိုင်နေတဲ့ပူတင်ပဲရှိတယ်။သူပူတင်ရက်ချင်အချိန်မျိုးရက်လို့ရတာ။အဲ့တော့ငါတို့ကငါတို့နိုင်ငံရဲ့အချုပ်ချာအာဏာငါတို့နိုင်ငံရဲ့ဂုံတိတ်ခါငါတို့နိုင်ငံရဲ့ပိုင်တဲ့နေမြေအတွက်ငါတို့တိုက်နေတာ။အဲ့တော့ငါတို့နိုင်ငံရဲ့အချုပ်ချာအာဏာနဲ့ငါတို့နိုင်ငံပိုင်တဲ့နေမြေငါတို့ရဲ့ဂုံတိတ်ခါအတွက်ငါတို့တိုက်နေတာဖြစ်တဲ့အတွက်ငါတို့ကတော့တိုက်ဖို့ပဲသွားမှာပဲတဲ့ငါတို့နေမြေငါတို့ပြန်ယူမှာပဲတဲ့အတရားတဲ့ဥစားပဲအမေအဲ့ဒါကိုသူကသူ့နေမြေကိုတွတ်သွင်းလိုက်ပြီးတော့မတရားရွေးကောက်ပွဲတွေလုပ်ပြီးသူပိုင်နေလောက်တာသူကိစ္စအားတဲ့ဒါပေမဲ့မူရင်းတရားငါတို့နိုင်ငံဖြစ်တဲ့အတွက်ငါတို့ရဲ့အချုပ်ချာအာဏာနဲ့ငါတို့ရဲ့ဂုံတိတ်ခါတွေအတွက်ငါတို့ကတော့ဒါကိုပြန်လုပ်မှာပဲတဲ့ဟုတ်ပါတယ်တဲ့အချိန်တန်ကြာရင်တော့အားလုံးပြီးသွားရင်တော့ဆွေးနွေးပွဲဆိုတာလုပ်မှာပဲတဲ့အဲ့ဒီဆွေးနွေးပွဲလို့ပြောလဲငါတို့ကကြိုးဆိုပြီးသားပဲဒါပေမဲ့ဒီပခါကိုပြီးဆုံးဖို့ဟာလုံနိုင်တဲ့လူကတယောက်ပဲရှိတယ်ပူတင်ပဲသူဖန်တီးကြတဲ့ပဋိပဒါသူဒီနေ့အမိတ်ပေးလိုက်ရက်လိုက်သူဒီနေ့သူစစ်သားတွေအားလုံးငါတို့နေမြေကနေပြန်ဆုတ်သွားလိုက်ပြီးသွားပြီရွယ်ရွယ်လေးကိစ္စအဲ့တော့ तू ကမဆုတ်ပဲနဲ့ तू ကအခုလိုငါတို့ကိုထိန်းသိမ်းထားပြီးငါတို့နိုင်ငံပြည်သူတွေကိုနှိပ်စက်နေပြီးဒါပေမဲ့ပြောစရာတခုရှိတယ်နော်တဲ့အဲ့လိုမျိုးတို့ငါတို့နိုင်ငံအချုပ်ချာအာဏာနဲ့ငါတို့နေမျိုးငါတို့ပြန်ယူမှာဖြစ်တဲ့အတွက်မ
မတရားကျူးလွန်ထားတဲ့လူတွေရာဇဝတ်သားတွေအားလုံးကတော့အရေးယူခံရမယ်လူငယ်ချမ်းသာကိုဘယ်သူမှမပေးဘူးငါတို့တရားမျှတမှု justice ကိုလိုချင်တယ်အဲ့ဒီတရားမျှတမှု justice ကိုဖန်တီးပေးနိုင်ရမယ်ငါတို့ကိုအခုလာမယ့် miss သဘောတူညီချက်လို့ပြောသဘောတူညီချက်လို့တည်ချိုးစင်အခုတို့ကျူးလွန်သွားတဲ့အပြစ်တွေအားလုံးကိုငါတို့ဥပ္ပခါပြုပြီးဘာသဘောတူညီချက်မှလက်မထိုးဘူးမရှိဘူးတို့ကျူးလွန်ခဲ့တဲ့အရာအားလုံးရဲ့တရားမျှတမှုယူကရိန်းနိုင်ငံအတွက် justice ကိုလိုချင်တယ်ဒီလူတွေအားလုံးရာဇမှုစစ်ရာဇမှုလုပ်ထားတဲ့လူအားလုံးအရေးယူခံရလိမ့်မယ်အဲ့ဒီအဟာတွေအားလုံးဂတိကဝတ်တွေရပြီးဆိုရင်တော့ပူတင်ကလည်းငါတို့နေမြန်နေပြန်ဆုတ်သူမိတ်ပေးနိုင်တယ်ဆုတ်လိုက်ငါတို့နိုင်ငံငါတို့ပြန်ပေးပြီးရင်ကနတော့ရာဇမှုကျူးလွန်တဲ့လူတွေအားလုံးအရေးယူခံရမယ်ဆိုရင်တော့ဆွေးနွေးပွဲဆားလို့ရပြီအလုံးကောင်းတဲ့အဖြေပါဒါကျွန်တော်တို့နိုင်ငံအတွက်လည်းအလုံးအမတန်ထိုက်တဲ့အဖြေပါကျွန်တော်နိုင်ငံ NUG ကဝန်ကြီးတွေလည်းဒီတိုင်းပဲဖြစ်တင်ပါတယ်တကဘာလုံးမှာဒီတိုင်းပဲပြောတင်ပါတယ်အလုံးအမတန်အတုယူစရာကောင်းသောလှပသောအဖြေပါလှပသောအဖြေပါအဲ့တော့သူတို့ယူကောက်ပွဲတွေလုပ်တယ်သူတို့မှလည်းလုပ်တာပဲလေကျွန်တော်တို့စီမှလည်းလုပ်ဖို့ကြိုးစားနေအဲ့ဒီယူကောက်ပွဲကသူ့အတူလုပ်တာဘယ်သူမှအသိမှန်ပြူငါတို့လည်းတင်ပါအဓိကငါတို့နိုင်ပြီငါတို့နိုင်ငံငါတို့ရဲ့လွတ်လပ်မှုပြီးတော့ဒီပြဿနာကို तू စတာ तू ပြန်ဆုတ်သွားပြီးတော့ကျူးလွန်တဲ့အရာအားလုံးကျူးလွန်တဲ့လူအားလုံးကို justice လာငါတို့တရားမျှတမှုကိုလိုချင်တယ်လူငယ်ချမ်းသာကိုမရှိဘူးအဲ့တော့ကျူးလွန်တဲ့လူအားလုံးရာဇဝတ်ကြောင်းရအကုန်အေးအေးယူခံရမယ်အေးအေးယူဖို့ဖန်တီးပေးရမယ်စီစဉ်ပေးရမယ်အဲ့ဒါဆိုရင်ဆွေးနွေးပွဲစားလို့ရမယ်ဒုတိယမဟုတ်ရင်တော့တို့ဒီမဟုတ်ရင်တော့ငါတို့ကတော့ဒီတိုင်းပဲရက်တည်ပါအဲ့ဒါနဲ့သတင်းတော့ကမေးတယ်သူမေးအများကြီးအများကြီးရှိပါတယ်နော်ဒီဥစားသတင်းတော့ကမေးတယ်စာဆုံးမှုနဲ့ပတ်သက်ပြီးပြောတယ်အဲ့မှာ तू ကတော့ तू ဘက်ကစာဆုံးနဲ့ဘယ်လောက်လဲလို့မပြောပါဘူးဟုတ်ပါတယ်တဲ့ဒါစစ်ပွဲဖြစ်တဲ့အတွက်နှစ်ဖက်စာဆုံးမှုအများကြီးရှိပါတယ်အဲ့ဒီနှစ်ဖက်စာဆုံးမှုတွေထဲမှာရုရှားဘက်ကစာဆုံးမှုဟာငါတို့စာဆုံးတာလေဆယ်စပါပါတယ်အဲ့ဒီမှာသူ့ဘက်ကဘယ်လောက်ကြဆုံးလဲသူမပြောဘူးရုရှားကယူကရိန်းကြဆုံးလာတဲ့ဆယ်စပုံပြီးကြဆုံးပါတယ်အဲ့ဒီမှာအခြားဟာတွေတော့ဒီကလေးတငယ်တွေနဲ့ပတ်သက်တာတွေကအများကြီးမေးကြတော့ပေါ့နော်သူလည်းစိတ်ဝင်စားဖို့ကောင်းတာကသူကစစ်ယူနီဖောင်းဘာလို့မလဲဒီစစ်တီရှပ်ပဲပေါ်ထားတယ်ပြီးတော့လင်မယားနှစ်ယောက်လုံးရဲ့မျက်လုံးတွေကမျက်ရည်တွေနဲ့ဘယ်လိုပြောမလဲအဲ့တော့တရင်တော့ကတော့မနေနိုင်တော့ဘူးမင်းတို့နှစ်ယောက်လုံးကိုကြည့်ရတာအလုံးဝမ်းနေနေတဲ့ပုံတွေတဲ့ဒါဆိုခလေးတွေနဲ့ပတ်သက်ပြီးမိတယ်မိကုန်ကိုသမရကတော်ကဖြေသွားတယ်အရွေးကလင်းငယ်တွေကိုရုရှားကအတင်းကျပ်သူ့နိုင်ငံကိုခေါ်သွင်းသွားပြီးတော့မတရားလုပ်နေပြီ။ဒါကြောင့်ငါတို့နိုင်ငံတကာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ငါတို့ကလေးတွေကိုပြန်ခေါ်ဖို့လုပ်မှာတဲ့။အဲ့တော့အဲ့ဒီအကြောင်းအရာပြောကြတဲ့အချိန်မှာသူတို့နှစ်ယောက်ရဲ့အပီယောနက်စ်ကောတွင်ပြင်းမျက်လုံးတွေကမျက်ယူဝဲနေတာအဓိကဒီကလေးတွေကိစ္စပဲပြီးတော့မိကတို့ကူမေးလိုက်တယ်အဲ့ဒီမိကောင်ကလည်းကျွန်တော်တို့ຫນွေဦးဒေါ်လာရင်းနဲ့ဒါလိုက်ဆက်ဆက်နေယူထားလို့ရတယ်ရုရှားကအင်အားကြီးနိုင်ငံလေယူကရိန်းကအင်အားသေးတယ်လေအကြောင်းနိုင်ငံတကာရဲ့လေလက်နက်ထောက်ပံ့မှုကိုယူကရိန်းကလိုနေတာပေါ့အဲ့ဒီမှာတရင်တော့ကမေးလိုက်တယ်အလွန်လှပတယ်မိကုံးနဲ့အလွန်ဒါရိုက်တက်တက်ကြီးမေးလိုက်တယ်မိကုံးဘာကြီးကဥထုပြနေတူပေါ့
NATO နဲ့ American ကမင်းတို့ကိုလက်နက်ထောက်ပံ့နေတာဟာတဲ့သိချပါနော်သူမေကွန်တော်တော်ကောင်းတယ်ရုရှားကိုနိုင်ဖို့အထိထောက်ပံ့ပေးနေတာလားဒုတိယမဟုတ်မရှုံးအောင်ဘယ်လိုပေါ့ခုခံထားလို့ရအောင်မနိုင်အောင်မဟုတ်ဘူးနိုင်အောင်မဟုတ်ဘူးသူပြောနေတာမရှုံးအောင်ခုခံထားလို့ရအောင်ပဲအကန့်တန့်နဲ့လက်နက်ပေးနေတာလားဆိုတဲ့မေကွန်မူမီတက်တယ်မေးလိုက်ပြောချင်တာကမင်းတို့ကိုရုရှားကိုမနိုင်နိုင်အောင်တိုက်ဖို့အတွက်လိုအပ်တဲ့လက်နက်တွေအကုန်လုံးပေးတာလားပေးမှာလားပေးနေတာလားဒုတိယမဟုတ်ရုရှားရဲ့ဥစ္စာကိုခံပြီးတော့အခုလိုအနေထားတိုင်းခံနိုင်အောင်ပဲပေးနေတာလားအလုံးကောင်းတယ်မေကွန်ຫນွေဦးတော်လှန်ရေးကိုနေဦးတော်လိုင်းကြီးဘက်တော်သားများနဲ့ဒီမိုကရေစီဘက်တော်သားများမနိုင်နိုင်အောင်အပြစ်ကူညီပေးမှာလားဒီနေ့အာဆီယံစည်းဝေးဒုတိယမဟုတ်ခံတဲ့အနေနဲ့ပဲသူမနိုင်ကိုမနိုင်ပုံစံနဲ့ပဲမဆိုးမပို့နဲ့ထိန်းထားမှာလားဆိုတာကမ္ဘာနိုင်ငံများဆုံးဖြတ်ရမယ့်ကိစ္စပဲဘာကြောက်လဲဦးအီရန်မှာဇနပြဝေးတွေဖြစ်တယ်အဲ့တော့ဆန္ဒပြပွဲတွေဖြစ်တဲ့ခါမှာအာဏာရှင်နိုင်ငံမှာဆန္ဒပြပွဲတွေဖြစ်မှာနောက်နိုင်ငံများကမူဝါဒအရထောက်ခံတယ်ဒီစကားကိုကျွန်တော်မပြောချင်ပါဘူးဒါပေမဲ့ဥဒီရပ်ပိုင်းဒီမှာကျွန်တော်စိတ်ထဲမှာဖြစ်လာတဲ့စကားမျိုးမပြောသင့်ပြောသင့်ကျွန်တော်အချိန်ချင်းစဉ်းစားပြီးအခုပြောဖြစ်သွားပြီပေါ့ပြောပြီကျွန်တော်ပြောပြီဆိုပြောတော့မှာဘာကိုဆိုလိုချင်တာလဲဆိုတော့အီရန်နိုင်ငံမှာအခုအာဏာရှင်ကိုဆန့်ကျင်တယ်လူတွေဆန္ဒပြကြတယ်မင်းကလေးတွေကိစ္စနဲ့ဒီကောင်းပေါင်းကိစ္စနဲ့ဖြစ်ကြတယ်အာဏာရှင်တွေကပြစ်တယ်မင်းကလေးတွေသိတယ်ဒီတဲ့ခါကျတော့တနိုင်ငံလုံးမင်းကလေးတွေထပြီးဆန္ဒပြပဲအနောက်နိုင်ငံတွေကအားပေးတယ်အာဏာရှင်ကိုကူညီမယ်ဘာညာအာဒီမိုကရေစီကိုကူညီမယ်အပြည့်နိုင်ငံပြောင်းမယ်ပြောတယ်အဲ့ဒါကမူဝါဒအရပြောင်းတာလားတကယ်ပြောင်းစေချင်ဖို့အတွက်ပြောင်းဖို့အတွက်အကူအညီပေးမှာလားပြောချင်တာကဒီဆန္ဒပြတဲ့ပြည်သူတွေကိုသူကစိတ်ခွန်အားပေးတာတော့မှန်တယ်စိတ်ခွန်အားပေးဖို့လည်းမပြောင်းလို့ဆိုတော့သူတို့သိပြီးသားအာဏာရှင်အာဏာရှင်ဒီအီရန်အစိုးရရဲ့ဒီမူလာတွေရဲ့ထိန်းချုပ်မှုအောက်မှာပြည်သူတွေကဒီရက်ဆက်မှုတွေအောက်မှာဘယ်လိုမှအပြောင်းလဲမဖြစ်နိုင်ဘူးဆိုတာသူတို့သိပြီးသားပြောချင်တာကအီရန်နိုင်ငံဒီလိုဆန္ဒပြပွဲတွေလောက်နဲ့အပြောင်းလဲကြီးဖြစ်သွားမယ်လို့ဘယ်နောက်နိုင်ငံအစိုးရမှကတော့ယုံကြည်မှာမဟုတ်ဘူးဘယ်နောက်ကပြည်သူမှလည်းမယုံဘူးဒါပေမဲ့မူဝါဒအရအားပေးကြတာပဲရှိတယ်အဲ့ဒါကမ္ဘာနိုင်ငံကြီးပဲပြောချင်တာကအမှန်တကယ်ပြောင်းလဲဖို့အတွက်အမှန်တကယ်လုပ်ပေးမှလားဆိုတဲ့ဟာကအနောက်နိုင်ငံအစိုးရတွေရဲ့စဉ်းစားပုံပဲ။ဒါကြောင့်အခြေအနေပုံမဆိုးအောင်ထိန်းထားမှလားဒုတိယမဟုတ်ရင်လေသူတို့လူချင်းတဲ့အတွက်ပဲနိုင်ငံကြီးကစားသွားမှလားဒုတိယမဟုတ်လေဒီအာဏာရှင်တွေဒီကနေပြီးတော့ပြည်သူတွေကိုဖိနှိပ်နေတဲ့အနေထားမှာဘယ်လောက်ထိပြည်သူကစန့်ကျင် resistant တွေများပြီး resilient ခေါ်တာပေါ့အော်အမြဲတမ်းစန့်ကျင်နေပြီးတော့အင်အားတွေဘလောက်ကြီးထွားလာပြီးတော့မှအာဏာရှင်တွေရှုံးနိုင်တဲ့အနေအထားဖြစ်သွားပြီလားဆိုတာကိုပဲသူတို့ကကြည့်မှာအဲ့တော့အာဏာရှင်တွေကိုပြည်သူကအုံဉဏ်ကိုခဲနေပေါ့သူတို့လို့ကမနိုင်နိုင်ဘူးဆိုရင်တော့သူတို့ကမူဝါဒအရပါစက်ဟာပဲပြောနေမယ်ဟိုအာဏာရှင်နဲ့ပြည်သူနဲ့ကိုသူတို့ကဟိုအကူအညီမပေးရင်လည်းမဖြစ်ဘူးဖြစ်တဲ့အတွက်မစုံမဖို့အကူအညီတွေပေးပြီးတော့ပဲအာဏာရှင်တွေအသက်ဆက်ဖို့ပဲသူတို့ကိုယ်တိုင်မူဝါဒအရလက်ခံပြီးလုပ်ပေးနေသလားဆိုတဲ့မေးခွန်းအဲ့ဒါကို CNN သတင်းတောက်ကကျွန်တော်ပြောတယ်နော်အများအားကျွန်တော်ထောက်ပြတာကြီးသတင်းတောက်ဆိုတာသူကဟိုဘက်လိုက်တယ်ဒီဘက်လိုက်တယ်ဆိုတာတဲ့ CNN သတင်းတောက်ကတကဘာလုံးကိုပွားနေတာတကဘာလုံးကကြည့်နေတဲ့သတင်းတောက်ကဘာကျော်သတင်းထားလာကြည့်အဲ့တော့ CNN သတင်းတောက်ကအမှန်ပူကအဲ့ဒီအဓိပ္ပာယ်နဲ့သမရဇလန်စကီကိုတက်တယ်မိတယ်လိုက်တာအဲ့တော့မင်းတို့ယူကရိန်းပြည်သူကိုဒီ NATO ကပူတင်ကိုမနိုင်နိုင်အောင်ချဖို့အတွက်လိုအပ်တဲ့လက်နက်တွေပေးထားတာလားဒုတိယမဟုတ်ပူတင်ချတာကိုမင်းတို့ထိန်းထားဖို့အတွက်လောက်ပဲပေးထားတာလားဆိုတက်တက်မိလိုက်တာအဲ့မှာသမရဇလန်စကီကငါတို့လက်နက်တွေအကူအညီလိုနေတာဗောတဲ့အဓိကငါတို့နိုင်ငံရဲ့ air space ငါတို့နိုင်ငံရဲ့လေကြောင်းရန်ကငါတို့မကဝင်နိုင်ဘူးအဲ့တော့ရုရှားကနှီးမျိုးစုံနဲ့လေချောင်းကိုအသုံးချပြီးလုပ်နေတယ်။ငါတို့မှာမြို့တစ်မြို့ရဲ့လေချောင်းကိုတော့ငါတို့ကာကွယ်မလုပ်ပြနိုင်ဘူး။အထူးသဖြင့်ဒီရက်ပိုင်းတွင်မှာကာဇာကီလာ
မာကာဇီလာနာမည်နာမည်မမမီတော့ပြန်မှားမှာဆိုလို့အီရန်တို့ရေဒုံအီရန်ဒရုန်းအီရန်ဒရုန်းကနေပြီးတော့ဒုံးကြီးတွေဘုံးနေ2000ကျော်ဟုတ်900ကျော်လားမသိဘူးပြောတယ်ပြင်မှတ်ပေါင်း2000ကျော်ဒီရက်ပိုင်းအတွင်းမှာကိုဒီလပိုင်းအတွင်းမှာကိုပြင်မှတ်ပေါင်း2000ကျော်ကိုငါတို့ဖြည့်ဆည်းခံလိုက်ရတယ်အဲ့တော့ငါတို့ကအဲ့ဓာတွေအားလုံးကိုမကကွယ်နိုင်ဘူးအဲ့တော့ပြင်မှတ်ပေါင်း2000ကျော်နော်အဲ့တော့ပြင်မှတ်ပေါင်း2000ကျော်ကိုဖြည့်ဆည်းတာအီရန်ဒရုန်းကအဲ့လောက်ထိဒုက္ခပေးနေတယ်အဲ့တော့ငါတို့ကလက်နက်ကအမြဲလုံနေတာပဲအဲ့တော့ဒါပေမဲ့အရုကဘာကြီးကိုပြောခြင်းတယ်ယူကရိန်းကလုံနေတာလက်နက်ပဲလေကျန်တာမှာမှမလို့ဘူးလေယူကရိန်းပြည်သူတွေကဒီကျူးကျော်တဲ့ရုရှားတွေကိုကိုနီကိုဟန်နဲ့တော်လှန်ဖို့အဆင်သင့်ဖြစ်နေပြီအထူးသဖြင့်ပြည်သူတွေကအစင်းသိဖြစ်နေပြီငါတို့နိုင်ငံအတွက်ငါတို့ကဘယ်သူမှလာတိုက်ပေးစရာမလိုငါတို့စစ်သားတွေရှိတယ်ငါတို့မှာရေချင်းတွေရှိတယ်ငါတို့လိုနေတာလက်နက်ပဲပြီးတော့ငါတို့ရဲ့လေချောင်းကိုကာကွယ်ပေးဖို့ပဲအခုကျွန်တော်တို့တောက်ဆုံနေတဲ့လေချောင်းရံပဲနော် no fly zone ပဲအဲ့ဒါကို NATO ကလုတ်ပီးလို့ရတယ်အမေရိကန်လုတ်ပီးလို့ရတယ်အဲ့ဒါတခုပဲငါတို့လုံနေတာကြံတာကတော့ငါတို့ကိုကူကာကွယ်နိုင်တယ်အဲ့ဒီအတွက်လေကုကူကူကာကွယ်နိုင်တယ်ငါတို့ပြန်ပြီးတော့ရုရှားကိုတိုက်နိုင်တယ်ဆိုတာငါတို့တက်စီပြထားပြီလားဒါကြောင့်လေအခုငါတို့မြို့တွေပြန်သိမ်းနေတယ်သူအလိုပဲဖြစ်သွားတာလူရမယ်ဟိုပဋိပက္ခဖြစ်စီမဲ့ဟိုအလှူရှင်နိုင်ငံတွေကိုတော့သူစော်ကားမှုကပြောတဲ့ပုံစံနဲ့တော့မဖြစ်ပါဘူးအလုံးပြတ်ပြီးညာသားပါတယ်သူဖြစ်သွားတာပြောချင်တာကတက်တဲ့မပြောတာပဲရှိတယ်ရုရှားကိုနိုင်အောင်တိုက်ဖို့အတွက်လည်းနဲ့မပေးသေးဘူးပေါ့ဒါပဲသူပြောချင်တာဒါပဲဒါပေမဲ့သူအဲ့လိုမပြောဘူးတက်တက်မပြောဘူးပြောရင်ဒါအလူရှင်နိုင်ငံအမေရိကန်တို့ UK တို့ဥယျ NATO နဲ့ထိတ်တိုက်တွေ့မှာလေသူအလူပေးနေရတာပေးနေတယ်ကူကိုအားကိုနေရတဲ့လူကိုလည်းမစော်ကားဘူးဒါပေမဲ့သူပြောချင်တာကအခုရှိတဲ့လက်နက်နဲ့သူတို့မနိုင်နိုင်ဘူးရိုးရိုးလေးပဲသူဖြေသွားတာအခုရှိတဲ့လက်နက်တွေနဲ့သူတို့ရုရှားကိုမနိုင်နိုင်ဘူးဘာဖြစ်လို့လဲဒီရုရှားရဲ့လေကြောင်းရံနဲ့ဒီ drone ရံအခုဒီอิหร่านเนี่ยโดรนยันกูบลูมาไม่รู้นะอะนั้นปะทะพี่ปูตินก็เบเฉิงมาปูตินก็เบเฉิงมาผิดมั้ยเลยสุดแล้วตัวปี่ตวินနိုင်ငံยีเนี่ยอายปะทะတယ်ดิปูตินကိုဖြုတ်ชะနိုင်น่ะรัสเซียပြည်သူပဲတဲ့ဒါကြောင့်ปูตินก็แลรัสเซียပြည်သူတွေကိုအရန်ကြောက်တယ်လမ်းပေါ်တက်လာมาလဲကြောက်တယ်အသံထွက်လာมาဘူးလဲကြောက်တယ်တော့รัสเซียရဲ့ပြည်တွင်းနိုင်ငံยีပဲအဲ့တော့ရုရှားရဲ့ပြည်တွင်းနိုင်ငံကြီးမှာပူတင်ဟာသူဒီနိုင်ငံဒီနေမျိုးကိုသိမ့်ပိုက်ပြီးတော့သူကအဲ့ဒါကိုအောင်ပွဲခံနေတာအဲ့ဒီနေမျိုးတွေကိုသူပြန်ဆုံးရှုံးသွားပြီးဆိုရင်ရုရှားပြည်တွင်းနိုင်ငံကြီးတမားတွေကပူတင်ဒီပူတင်ကိုလက်မခံတော့ဘူးဆိုရင်တော့အပြောင်းလဲဖြစ်နိုင်တယ်တဲ့အဲ့တော့ပူတင်ကိုဖြုတ်ချနိုင်တာအမေရိကန်မဟုတ်ဘူးပူတင်ကိုဖြုတ်ချနိုင်တာနေတိုးမဟုတ်ဘူးလက်နက်မဟုတ်ဘူးရုရှားပြည်တွင်းနိုင်ငံကြီးနဲ့ရုရှားပြည်သူတွေတဲ့သူတို့ဖြစ်သွားတယ်တခါတရင်တော့ကမေးတယ်နေတိုးမာတော်ပေါ့နော်အမျိုးသမီးစစ်မှုထမ်းတာကယူကရိန်းလောက်မများဘူးလေယူကရိန်းနိုင်ငံကဘာကြောင့်အမျိုးသမီးတွေဒီလောက်စစ်မှုထမ်းနေတာလဲဟုတ်ပါတယ်တဲ့ First Lady ကပြန်သွားတယ်ငါတို့ဦးစစ်တပ်မှာတာဝန်ထမ်းဆောင်နေတဲ့ယူကရိန်းစစ်သည်အမျိုးသမီးစစ်သည်6000ကျော်လေသူတို့ဒီယောက်ျားတွေနဲ့ဒန်းတူစစ်တိုက်နေတာရှိသလိုစစ်သားယောက်ျားတွေလိုအပ်တာတွေကိုအနောက်ဘက်မှာယူနီဖောင်းပြင်ဆင်ပေးတာအစလက်နက်ကြီးစံပို့ပေးတာအစအကုန်လုံးနေတယ်။ယူကရိန်းပြည်သူကအမျိုးသမီးတွေဟာယောက်ျားမှမခွဲခြားပဲရှေ့တန်းမှာအတူတကွနိုင်ငံအတွက်သူ့နိုင်ငံအတွက်သူ့ပြည်သူအတွက်တိုက်ပွဲဝင်နေတယ်ဆိုတာကိုပြောသွားတယ်။အမသမရဇလန်စကီရဲ့နောက်ဆုံးပြောရတဲ့စကားလေးနဲ့ကျွန်တော်ကအဲ့ဒီအင်တာဗျူးလေးကိုပိတ်ပေးချင်ပါတယ်။သူလေးစကားကိုနောက်ဆုံးပြောသွားတာ။Bravery, brave have no gender. Brave has no gender. ဒါအဲဒီစကားနားလည်တဲ့လူတွေကျွန်တော်လည်းပို့ပြီးတော့နားလည်ပါလေ။သူပြောချင်တာကရဲရင်မှုမှာကြားမှမရှိဘူးတဲ့။ Brave has no gender.
ရဲရင်တာပရိဆိုတာရဲရင်တာပေါ့တက်တိရှိတာပေါ့နော်ရဲရင်တာပေါ့ရဲရင်မှုမှာကြားမမခွဲကြဘူးမိမလားကြားလားမရှိဘူးမိမလည်းရဲရင်တာပဲယောက်ျားလည်းရဲရင်တာပဲအဲ့ဒီစကားလေးနဲ့မနေ့ကအင်တာဗျူးလေးကိုညီကုန်ချုပ်သွားပါလေကျွန်တော်တို့ညီဦးတော်လန်ကြီးနဲ့အများကြီးတိုက်ဆိုင်ပါလေကျွန်တော်ညီဦးတော်လန်ကြီးမှာလည်းအမျိုးသမီးမိန်းကလေးတွေမိန်းမတွေအများကြီးခြေတန်းကနေတိုက်ပွဲဝင်နေကြတယ်။ဒါကြောင့်သမရဇလန်စကီရဲ့စကားနဲ့ပဲပြောရရင်ရဲရင်မှုမှာမြန်မာအမျိုးသမီးတွေရဲ့ရဲရင်မှုမှာ no gender ပါ။ယောက်ျားမိန်းမမရှိပါဘူး။ယောက်ျားသားကြီးတွေဖြစ်တဲ့ကျွန်တော်တို့တော့ခြေတန်းမှာမတိုက်ရဲနေတဲ့အချိန်မှာဒီကျွန်တော်တို့မြန်မာနိုင်ငံရဲ့အမျိုးသမီးတွေဟာရဲရင်ခြေတန်းမှာတိုက်ပွဲဝင်နေတယ်။အာဆီယံသမိုင်းမှာလည်းကြည့်လိုက်မယ်ဆိုရင်အာဆီယံတပ်တွေထဲမှာလည်းကြည့်လိုက်မယ်ဆိုရင်မြန်မာနိုင်ငံရဲ့အုပ်လက်နက်ကိုင်တပ်တွေထဲမှာအမျိုးသမီးပါဝင်မှုနှုံးပြီးအလွန်အမတန်များပါတယ်ဒီမျိုးဒေါ်လာရေးမှာအဲ့တော့တခါမြမအကြီးမှလည်းအတူတူပါပဲမြမအကြီးမှလည်းအတူတူပါပဲအာဆီယံနိုင်ငံနဲ့ကမ္ဘာနိုင်ငံများဟာဒီစစ်အာဏာရှင်ကိုအပြီးဖယ်ရှားဖို့အတွက်အပြည့်ကူညီပါလားဒို့မဟုတ်လေအခုလိုပဲတန်လန်းနေထားနေပဲကူညီပါလားဆိုတဲ့မေးခွန်းဟာဒီနေ့အာဆီယံနဲ့ G20 ခေါင်းဆောင်တွေ G7 ခေါင်းဆောင်တွေရဲ့အစည်းအဝေးမှာသူတို့ဆုံးဖြတ်ရမှာပါအထူးသဖြင့်အင်္ဂလိပ်ချင်းအာဆီယံနိုင်ငံများကဆုံးဖြတ်ရမှာပါပြောချင်တာကအပြည့်ဝအနိုင်ရစေခြင်းနဲ့ဆိုရင်အပြည့်ဝကူညီဖို့လိုတယ်မဆုပ်ဖို့လို့လို့မရဘူးအာဏာရှင်ဘက်ကဘလောက်လက်နေရတောက်တင်းလဲဆိုတာသူတို့လည်းအစိုးရပြသူတို့ကပုံသိပါတယ်မပေးကျင်တဲ့အခါကျရင်အကြောင်းမျိုးမျိုးပြပြီးပြည်တွင်းကဘာဖြစ်တယ်ပြည်တွင်းမှာဘာဖြစ်တယ်အဲ့ဒါကြီးလျှောက်ပြောမှာပေးကျင်တဲ့အခါကျရင်တော့တမျိုးပြောမှာပဲအဲ့တော့တခါ NUG အနေနဲ့လေသူဒီတိုင်းပြည်ရဲ့အစိုးရအနေနဲ့သူကကလိန်းလုပ်တယ်ခေါ်တာပေါ့သူဒီသူသားတွေအစိုးရဖြစ်ကြောင်းတောင်းဆိုဖို့အတွက် NUG မှာလည်းပြဖို့အချက်တွေလိုအပ်တယ်တိုင်းပြည်ရဲ့နေပြည်တော်ကိုထိန်းချုပ်ထားတာပြည်သူရဲ့ထောက်ခံမှုအပြည့်ရှိနေတာသူတို့ထိတ်ချုပ်ရတဲ့နယ်မြေတွေမှာလေသူတို့မှာမြန်မာနိုင်ငံပဋိပက္ခကိုရှောင်ဖယ်ဖို့အတွက်သူတို့မှာ road map ရှိတယ်အဲ့ဒီ road map ရ org inclusive ပါတဲ့ federal synergy ကိုတည်ဆောက်မယ်ဆိုတဲ့ road map တွေ ranger အပါဝင်ဘာလို့ကဘာစိတ်ဝင်စားနေတာဘူး ranger ကို ranger အပါဝင်အားလုံးရဲ့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးရဲ့အခွင့်အရေးကိုတန်းတူရဖို့အတွက် road map တွေရှိတယ်ဆိုတာကိုချပြပြီးတော့အခု NUG ရဲ့သမရကြီးရဲ့သမောလာနိုင်ငံကြိုင်ဝန်ကြီးရဲ့သုံးဝန်းလား NUCC ရဲ့သုံးဝန်းလား CRPH ရဲ့ဒီအာဆီယံအစည်းအဝေးကိုပို့တဲ့သုံးဝန်းလားတွေပါဒီဓာတ်တွေဓာတ်တွေအားလုံးကိုအခြေခံပြီးပြောရတာပြောချင်တာကကျွန်တော်တို့ကဆရာနာရှင်ကိုဒေါ်လာနေတဲ့အခါမှာကမ္ဘာကြီးနဲ့ကမ္ဘာနိုင်ငံတွေနဲ့စကားပြောတဲ့အခါမှာကိုစားပြုတဲ့အစိုးရလိုတယ်ကိုစားပြုတဲ့အစိုးရမရှိဘဲနဲ့ခိုင်မာတဲ့အစိုးရမရှိဘဲနဲ့ဆိုရင်ဟိုဘက်ကဘသူ့ကိုဆက်သွယ်ရမှမသိရင်ကျွန်တော်တို့ကိုသဘောလုံးတတ်မှတ်လိုက်ပြီးလက်ရှိမတရားလုပ်တာပဲပြောတရားလုပ်မြောက်ကိုရီးယားမတရားလုပ်နေတာဒီတိုင်းသိတယ်ဒါပေမဲ့မြောက်ကိုရီးယားအစိုးရကိုကဘာကအစိုးရပြအတိမတ်ပြုတ်ပြီးကုလသမဂ္ဂမှာလက်လက်ခံထားတာပဲအီရန်ကမတရားလုပ်နေတာဒီတိုင်းသိတယ်ဒါပေမဲ့အီရန်ကအဲ့ဒီအစိုးရကိုပဲကဘာကြီးကလက်ခံပြီးစကားပြောနေရတာပဲအဲ့တော့မြန်မာပြည်မှာလည်းကျွန်တော်တို့ကမှရှင်းပြင်မရှိဘူးကျွန်တော်တို့ကအစားထိုးစရာမရှိဘူးဆိုရင်ဒီဒေါ်လာရင်းမှာကဘာကြီးရဲ့အတိမတ်ပြုတ်မှုဟာဘသူ့ကိုယူရမှမသိတဲ့အခါမှာနောက်ဆုံးတိုင်းပြည်ကိုထိန်းထားတဲ့လူကိုသူတို့ကြိုက်ကြဲမကြိုက်ကြဲစကားပြောတော့လာပဲကုလသမဂ္ဂဟာဒီပုံစံနဲ့ရန်ကုန်မြို့မှာရုံးခွဲတွေဖွင့်ပြီးလက်ရှိတိုင်းပြည်ကိုထိန်းထားတဲ့လူတွေနဲ့ပဲသူတို့အလုပ်တွေသူတို့ဆက်လုပ်နေတာအဲ့တော့အဲ့ဒီချိန်မှာ NUG ဘက်နဲ့ကျွန်တော်တို့တော်လှန်ရေးသမားဘက်ကပွားတဲ့နိုင်ငံရေးဗျူဟာတန်တမာရေးဗျူဟာကိုကျွန်တော်တို့ပြည်သူပြည်သားများအားလုံးပြည်ပြည်ဝဝနားလည်ဖို့လိုတယ်ကျွန်တော်တို့ရဲ့ဗျူဟာကကျွန်တော်တို့ဒီနေမြထိန်မှုရှိတယ်ဆိုတာကိုပြရမယ်ကျွန်တော်တို့ဒီစုစည်းမှုရှိတယ်ဆိုတာကိုပြရမယ်ကျွန်တော်တို့ဒီအစိုးရတရက်နေနဲ့တိုင်းပြည်ကို control လုပ်ထားနိုင်တယ်တရားကြီးစည်ရင်စနစ်အရာတခြားဝန်ကြီးဌာနတရားစတာအစိုးဒါတွေအားလုံးတိုင်းဒေသစီလုံးညီညွတ်မှုတွေ federal တွေဥပဒေတွေအားလုံးကိုထိန်းထားနိုင်တယ်အဲ့လိုထိန်းနေတဲ့အစိုးရကိုအများစုအယက်သားအဖွဲ့အစည်းတွေဖြစ်တဲ့ NUCC ကထောက်ခံနေတယ်အဲ့ဒီထိန်းထားနေတဲ့အဖွဲ့အစည်းကိုပြည်သူကမဲပေးထားတဲ့ CRPH လို့ခေါ်တဲ့ကျွတ်တော်ကိုယ်စားလှယ်များကလည်းထောက်ခံနေတယ်ဆိုတာကိုပြသနိုင်မှသားလေမြန်မာနိုင်ငံမှာမတရားလုပ်နေတဲ့ဒီစစ်အာဏာရှင်များကိုဖယ်လိုက်ရင်မြန်မာနိုင်ငံကိုအစားထိုးလို့ရမယ်အုပ်စုတစုရှိနေတယ်ဆိုတာကို
လှလှပပစကလုံးတည်နဲ့သူတို့ပြောနေတယ်ကမ္ဘာနိုင်ငံကြီးအခုအမေရိကန်နိုင်ငံကြီး UK နိုင်ငံကြီးနိုင်ငံကြီးသမားတွေကိုနိုင်ငံကြီးနည်းနဲ့ပဲကျွန်တော်တို့ကတုတ်ပြရမှာအခုကမ္ဘာမှာအုပ်ချုပ်နေတဲ့ကမ္ဘာခေါင်းဆောင်များအားလုံးဒီစစ်တပ်ကလာတာမဟုတ်ဘူးစစ်သားတွေမဟုတ်ဘူးနိုင်ငံကြီးသမားတွေအဲ့တော့နိုင်ငံကြီးသမားတွေကိုနိုင်ငံကြီးနည်းနဲ့ပဲကျွန်တော်တို့ကစီရင်ရမှာနိုင်ငံကြီးသမားတွေကိုနိုင်ငံကြီးနည်းနဲ့ပဲသူတို့ညှပ်ပတ်သလိုကျွန်တော်တို့လည်းညှပ်ပတ်ရမှာနိုင်ငံကြီးသမားတွေကိုသူတို့လှည့်ပြားသလိုကျွန်တော်တို့လည်းလှည့်ပြားရမှာအဲ့ဒါဟာ NUG အစိုးရနဲ့ဒီကျွန်တော်တို့ကိုဥဆောင်နေတဲ့တော်လိုင်းရေးသမားတွေရဲ့အရေးချင်းပဲပြောချင်တာကကမ္ဘာမှာကိုစီးရွားမဲ့ခေါင်းဆောင်တွေအားလုံးစင်ကာပူကအစစင်ကာကလည်းစင်ကာပူဝန်ကြီးချုပ်ဒီစစ်သားမဟုတ်ဘူးကာဝေးဦးစီးချုပ်မဟုတ်ဘူးမလေးရှားဝန်ကြီးချုပ်စစ်သားမဟုတ်ဘူးယူရီးယားဝန်ကြီးချုပ်ကခဏဖယ်တာအင်ဒိုနီးရှားဝန်ကြီးချုပ်စစ်သားမဟုတ်ဘူးကိုစီးရွားမဲ့လူဟာစစ်သားမဟုတ်ဘူးအဲ့တော့စစ်သားကြတော့စစ်သားစိတ်သက်ရှိတယ်ဒါကြောင့်ယူရီးယားဝန်ကြီးချုပ်ကစစ်သားဖြစ်နေတာဖြစ်လို့လေစစ်ဘုတ်ချုပ်ဖြစ်ရတယ်ကိုပဲစစ်ဘုတ်ချုပ်တွေကနီးစပ်တာဒီဘက်ကကြတော့သူတို့လည်းအယက်သားတွေတို့အယက်သားတွေးတာနဲ့စစ်သားတွေတွေးတာနဲ့မတူဘူးအဲ့တော့ကျွန်တော်တို့ကဒီအယက်သားနိုင်ငံရေးသမားတွေကိုစီးရွားမှာဖြစ်တဲ့အတွက်တို့ဘာတွေပြောနေတယ်လဲတို့ဘာကိုအလေးထားနေတယ်လဲတို့ဘလို့လှလှစကလုံးလှလှတွေတုံးနေတယ်လဲအဲ့ဒါကိုကျွန်တော်တို့ကစီးရွားမှာအဲ့တော့ကျွန်တော်တို့ကစစ်တပ်ကစီးဆုံးတဲ့ပုံစံနဲ့တို့ကိုလက်မခံတော့ဘူးဆိုရင်စစ်တပ်နဲ့ဒီအယက်သားဒီကအုပ်ချုပ်မယ်ဆိုရင်ဒီအယက်သားအုပ်ချုပ်တွေအစိုးရတွေရဲ့မူဝါဒတွေရက်တီချက်တွေသဘောထားတွေဒါဒီအလုံးကိုကိုကချပြနိုင်ရမှာပြောချင်တာကတိုင်းပြည်မှာအကွဲပြဲတွေဖြစ်နေရရင်ဂျာကိစ္စအစားကျွန်တော်တို့ဓာတ်တွေအလုံးကိုဖြည့်ရှင်းပြမယ်တိုင်းပြည်မှာအကွဲပြဲဖြစ်နေတဲ့တိုင်းရင်းသားကိစ္စတွေဖက်ဒရယ်ကိစ္စတွေကိုကျွန်တော်တို့ဓာတ်တွေအလုံးညှိနှိုင်းပြမယ်လွတ်လပ်စွာလဲလုပ်ခဲ့ပြမယ်ဖက်ဒရယ်ဒီမိုကရေစီကိုတည်ဆောက်မယ်ပြီးတော့နိုင်ငံရဲ့အပြောမဟုတ်ပဲ NUG စီနိုင်ငံနယ်မြေရဲ့90ရာခိုင်နှုန်းကိုသူတို့လက်ခံနိုင်တဲ့အတိုင်းတာပေါ့နော်လက်ခံနိုင်တဲ့အတိုင်းတာနဲ့ကိုကချပြနိုင်ရမယ်နိုင်ငံနယ်မြေဆိုတာဒါမြေပုံနဲ့ချပြပြီးတော့ပိုင်ဆိုင်မှုတွေကွန်ထရိုးလုပ်တာကိုချပြလို့ရတယ်လीဟုတ်တယ်မြို့ကြီးပြကြီးတွေမှာတော့စစ်ကောင်စီဘက်ကထိန်းထားတာအမှန်ပဲဒါပြည့်မြို့ကြီးပြကြီးရမြန်မာနိုင်ငံမဟုတ်ဘူးမြန်မာနိုင်ငံမှာတခြားနယ်တွေလည်းအများကြီးအဲ့တော့အဲ့ဒီနယ်တွေအားလုံးမြန်မာနိုင်ငံဧရိယာရဲ့ဘလောက်ကိုသူတို့စစ်တပ်တွေကမထိန်းချုပ်နိုင်ဘူးစစ်တပ်ရဲ့ဩဇာအာဏာတက်ရောက်မှုရုံးဝန်တန်းတွေပေါ့နော်အုပ်ချုပ်ရေးရန်တရားလို့ခေါ်တယ်မဝါဒတွေရဝါဒတွေရဲစခန်းတွေရဲ့ထိန်းချုပ်မှုအောက်မှာမရှိဘူးအဲ့ဒီရာခိုင်နှုန်းတွေ90ရာခိုင်နှုန်းရှိပါတယ်အဲ့ဒီ90ရာခိုင်နှုန်းကိုအရိုတိုင်းသားအဖွဲ့အစည်းတွေနဲ့ PDF လို့ခေါ်တဲ့လက်နက်ကိုင်အဖွဲ့အစည်းတွေကထိန်းချုပ်ပြီးတော့အဲ့ဒါကိုတည်မြဲအောင်လုပ်နေတယ်ဆိုတာမျိုးကိုအဲ့ဒီပြည်ရုပ်ကိုကျွန်တော်တို့ကယူရမှာနိုင်ငံတကာကနိုင်ငံတကာကသွားတဲ့နိုင်ငံရေးသွားတဲ့အချိန်မှာနိုင်ငံရေးနီးနဲ့တိုက်ခိုက်ဖို့ခါမှာဒါကိုသူတို့တည်ပြနေတာအဲ့ဒါကို NUG ဘက်ကလည်းဒီနေ့အဲ့ဒီပုံစံတဲ့အတိုင်းကိုသွားတာအဲ့လိုပုံစံဖြစ်ဖို့တည်းလဲကျွန်တော်တို့ညှင်းနဲ့ချီပြီးပြင်ဆင်ကြရတာညှင်းနဲ့ချီပြီးပြောဆိုကြရတာဒါကိုဟိုတိုက်ခိုက်ခြင်းတဲ့လူတွေကတော့အမျိုးစုံနဲ့ဘာတွေပြောနေတာလဲဖြစ်နေတာလားမဟုတ်ဘူးသူတို့သိတာကသူတို့အသိလေးကသိသေးလေးသူတို့ကအာနာရှင်ကိုတိုက်ခိုက်ချင်တာနိုင်ငံတိုက်ချင်တာပဲသိတယ်နိုင်ငံတိုက်မြင် view ဟာကိုသွားတဲ့နေရာမှာနိုင်ငံတကာအစိုးရတွေကိုစီးရုံးကိုသွားတဲ့နေရာမှာနိုင်ငံတကာအစိုးရတွေဒီကမ္ဘာလူလယ်ကြီးများကမ္ဘာလူလယ်ကြီးနိုင်ငံရေးသမားတွေထုံးလင်းချူဥပအမေရိကန်သမ္မတဆိုတာနိုင်ငံရေးသက်တမ်းပဲဘယ်လောက်ရှိနေပြီလဲနော်အခုနန်စီပလိုစီဆိုတာနိုင်ငံရေးသက်တမ်းဘယ်လောက်ရှိနေပြီစင်ကာပူကြီးချုပ်ဆိုတာဘလောက်နိုင်ငံရေးသက်တမ်းကျော်ဝနေပြီသူ့အဖေလက်ထက်တဲ့ကလီကွမ်ယူလက်ထက်တဲ့ကမလေးရှားနိုင်ငံဝန်ကြီးချုပ်တွေဘလောက်နိုင်ငံရေးဘာဝနေပြီလေအင်ဒိုနီးရှားဘလောက်နိုင်ငံရေးဘာတွေဝအဲ့လိုနိုင်ငံရေးဘာဝပြီသူ့နိုင်ငံမှာရှိတဲ့ဒီအရက်သားနိုင်ငံရေးသမားတွေကိုလှည့်ပြားနိုင်ဖို့ဒုတိမဟုတ်ဒါလှည့်ပြားနိုင်တဲ့စကလုံးဒီအလွန်အမတန်ကြမ်းတမ်းပါလေအဲစကားကိုပယ်တယ်စီယုံနိုင်ဖို့သွေးဆောင်နိုင်ဖို့ကိုယ့်ကိုလက်ခံနိုင်ဖို့ဆိုတဲ့နေရာမှာအခုလိုနီးတွေနဲ့ကျွန်တော်တို့ဟာတနင်္ဂနွေလုံးအတိုင်းတားနဲ့ NUG အောက်မှာပူပေါင်းကြပါ NUG နဲ့အတူတူသွားကြအမှန်တော့ for show လုပ်ရမှာဒါ usually ပဲပြောတာသူတို့ဘက်ကလည်းနားထောင်နေမှာကျွန်တော်သိတယ် for show လုပ်တာ to for show ကို for show ပဲသူတို့ဘက်ကလည်းဒီရွေးကောက်ပွဲအတူကြီးနဲ့ for show လုပ်နေသလိုကျွန်တော်တို့ဘက်ကလည်းကျွန်တော်တို့က show နဲ့ကျွန်တော်တို့ show ကကြတော့အစ်စ်ပါတယ်ကျွန်တော်တို့နယ်မြေတွေထိန်းချုပ်မှုရှိတယ်ကျွန်တော်တို့ ADF တွေ PDF တွေလည်းသူ့ရွာတွေသူထိန်းထားတယ်ဒီနေရာမှာ ADF PDF တွေဘလောက်အမြင်ကျေဖို့လိုလဲဆိုရင်ကိုရာကိုထိန်းထားတယ်ဒါပေမဲ့အဲ့ဒီ ADF PDF တွေအားလုံးဒီ NUG နဲ့အတူတူရှိသွားရင် NUG နဲ့မြင်ဖြစ်သွားမှာအဲ့တော့သူတို့ကဘာပြောလဲဟာငါတို့ကအနစ်နာခံပြီးလုပ်ထားတယ်အနစ်နာခံလား NUG ကလာပြီးကောက်ထားတယ်တချို့ကအဲ့လိုတွေးတာငါတို့အဲ့ဒါမျိုးကဒါဟိုပါစင်နေနေစဉ်းစားရင်မှန်တယ်ဒါပေမဲ့အခုလိုတကဘာလုံးကိုချပြမယ်တစုံလုံးအခင်းချင်းကြတော့အဲ့လိုစဉ်းစားလို့မရဘူးငါတို့နိုင်ခြင်းတယ်ငါတို့နိုင်ခြင်းတယ်ငါတို့ဒီစစ်အာဏာရှင်ကိုနိုင်ခြင်းတယ်ဆိုရင်အခုကဘာကြီးကိုချပြဖို့ကြီးငါတို့ဒုစုတွေသွားမှာဒုစုတွေမှာဥဆောင်တဲ့အောက်မှာငါတို့လည်းပါတယ်ဆိုတာပြလိုက်ရင်ဒါဆိုရင် ADF ထိန်းချုပ်ထားတဲ့
ယောဟာတယောဟာရဲ့နေမည်ဧရိယာကမြန်မာနိုင်ငံလူဧရိယာရဲ့တရားခံတော်ဖြစ်တယ်ဆိုရင်အဲ့ဒီမှာပေါပူပေါင်းပါသွားမှာဒါဆိုရင်အဲ့ဒါမျိုးအားလုံးပေါင်းလိုက်ပြီးတော့ငါတို့ဒီတနိုင်ငံလုံးအတိုင်းအတာရယနေ့အနေထားအခုအစီအွေးမှာတင်ပြတဲ့အချိန်မှာအနေထားပဲမနေ့ပြင်ဖြစ်ချိန်မှာဖြစ်မယ်လीဒီနေ့အနေထားမှာမြန်မာနိုင်ငံရဲ့နေမည်ဧရိယာ50ခံတော်ကျော်ငါတို့နိုင်သားတွေဖြစ်တဲ့ဒီမိုကရေစီနီးယားဧရိယာအများဆုံးနိုင်တမဲပုံနိုင်လေတမဲပဲလीအများစုနိုင်တဲ့ NUG အစိုးရဒီမြန်မာနိုင်ငံမှာတရားဝင်အဲ့တော့အဲ့လိုမျိုးနီးနေကျွန်တော်တို့ကသွားနေတာဒါကိုအောက်ခြေမှာရှိတဲ့ကျွန်တော်တို့အဖွဲ့အစည်းကြီးကခေါင်းဆောင်အသီးသီးပြည်သူ့တရွေးခေါင်းအသီးသီးအာဇာနီအသီးသီးအားလုံးကဒါကိုကျွန်တော်တို့ကတစုံလုံးအနေနဲ့နားလည်ဖို့လိုတယ်မှန်ပါတယ် NUG ကထင်ပေါ်သွားတာတွေနာမည်ကြီးတာတွေလုပ်ပိုင်ခွင့်ရတာတွေရှိတာပဲလူသားသဘာဝအရကျွန်တော်တို့ဒီမနာလိုတာလေးလည်းရှိမယ်စိတ်မကျေနပ်တာလည်းရှိမယ်သူကမတရားလုပ်တယ်သူတို့ကြီးပဲဥဆောင်နေတယ်သူတို့ကြီးပဲပြောနေတယ်ဒါလည်းရှိမယ်ဒါမဲ့အဲ့ဒါကအရေးမကြီးဘူးကျွန်တော်တို့သိတာဟုတ်ကဦးကျွန်တော်တို့ရဲ့ဘုံဖြစ်တဲ့ဒီအာနာရှင်စနစ်ပြုတ်သွားတဲ့နေ့မှာကျွန်တော်တို့အခုလိုအမေရိကန်နိုင်ငံလို UK နိုင်ငံလိုမျှတာတဲ့ရွေးကောက်ပွဲဖြစ်လာရင် NUG လည်းပြူးဆိုင်စရာမလိုတော့ဘူး NLD လည်းပြူးဆိုင်စရာမလိုတော့ဘူးအဲ့ဒီအချိန်မှာလွတ်လပ်တဲ့ရွေးကောက်ပွဲဖြစ်လာရင်ကိုယ်ဒေသမှာကိုယ်ကြိုက်တဲ့လူအဲ့ဒီအချိန်မှာတင်လို့ရပြီအဲ့လိုတင်ဖို့ရဖို့အတွက်ဒီအချိန်မှာစုပေါင်းပြီးကျွန်တော်တို့လုပ်ကိုလုပ်ရမှာအဲ့ဒီစုပေါင်းလုပ်တဲ့နေရာမှာကိုယ်ဒေသမှာရှိတဲ့ကိုယ်အနေနဲ့ကဘာကြီးကိုလက်လန်းနေဖို့ကလည်းမဖြစ်နိုင်ပြန်ဘူးမဖြစ်နိုင်ဘူးရပြီလို့ဆိုတော့သူတို့ကဥဆောင်ပြီးကဘာကြီးနဲ့ဥစားကအဆက်အသွယ်နေတဲ့အခါမှာအဲ့ဒီဥဆောင်နေတဲ့အဖွဲ့ကိုကိုကသဘောထားကြီးကြီးနဲ့အမျှော်မြင်ကြီးစွာနဲ့ဒီအာနာရှင်ကိုဖြုတ်ချဖို့အတွက်ကျွန်တော်တို့ကပူပေါင်းဖို့လိုအပ်နေတယ်ဘာဖြစ်လို့လဲဒါဒီကျွန်တော် for show လုပ်မှာကြောက်ရွံ့လေးပဲကျွန်တော်ပြောတာ for show လုပ်တော့မှာကျွန်တော်တို့ show လုပ်မှာဘာလို့ show လုပ်မလဲကျွန်တော်တို့ NUG နဲ့ပြည်သူဒီတစည်းတလုံးဒါကြောင့်ကျွန်တော်တို့ဒီ meet debate လုပ်လိုက်တာနော် silent debate တွေလုပ်တာဒါတွေအားလုံးဒီဒါကိုလက်သိတဲ့တွေဟိုဘက်ကလူတွေကအဲ့ဒါတွေကိုဟိုဒီ mic တွေ live off ပြီးမလုပ်ဘူးပြောတာသူတို့သိတယ်ဒါကျွန်တော်တို့နိုင်ငံရေးကစားတာဒါရိုးရိုးလေးပဲသူကစားကိုကစားနေတာပဲအဲ့တော့နိုင်ငံရေးရပြည်သူရထောက်ခံမှုရဖို့တဲ့ကျွန်တော်တို့ကလုပ်ကြတာအဲ့တော့လုပ်ကြတာဖြစ်တဲ့အတွက်အဲ့တော့သူကစားကိုကစားနေကြတာအဲ့တော့အဲ့ဒါကိုအခုဒီအစည်းအဝေးပွဲမှာဒါကိုတင်ပြနေတာဒေါ်စင်မောင်အောင်တို့အခု global town hall မှာဒါတွေကိုပြောနေတာဒါပေမဲ့အဲ့ဒီ global town hall season ရဲ့လူကဘယ်သူကပဲ pressure ပေးပြောပွင့်ပေးအဲ့ဒါကျွန်တော်တို့ပူဆိုင်စရာမလိုဘူးကိုပြောချင်တာကိုဒေါ်စင်မောင်အောင်မိကုံပို့ပေးလိုက်ပြီအဓိကကကျွန်တော်တို့ဒါကိုပြနေတာကဘာကြီးကိုဒါကိုပြနေတာအဲ့တော့ဒေါ်စင်မောင်အောင်ကို global town hall ကနေပြီးတော့အကြောင်းတစ်ခုကြောင့်တို့စကားပြောခွင့်မပေးတာကိုလေအရှိတီမောသမရာကမကျင်းတဲ့ဘူးပြောတာပြီးသားအတိကကကျွန်တော်တို့ပေးချင်တဲ့ message ကကဘာခေါင်းဆောင်တွေရောက်ဖို့လိုတယ်ဒီမှာကျွန်တော်တို့မိကုံပြောရချင်းမပြောရချင်းအတိကမဟုတ်ဘူးကျွန်တော်တို့ပေးတဲ့ message ကကျွန်တော်တို့ for show လုပ်နေတာ show ပွဲကြီးလုပ်နေတာဒါပေမဲ့အဲ့ဒီကျွန်တော်တို့လုပ်တဲ့ show ပွဲဒီ disinformation misinformation တွေကိုအခြေခံတာမဟုတ်ဘူး facts true အမှန်တရားကိုအခြေခံတယ်အချက်လက်ကိုအခြေခံတယ်အဲ့ဒီအမှန်တရားတွေနဲ့အဲ့ဒီအချက်လက်တွေကိုအခြေခံဖို့အတွက်တိုင်းငံလုံးမှာရှိတယ်ကျွန်တော်တို့လူတွေအားလုံးလည်းဝိုင်းပြီးတော့ထောက်ပံ့ဖို့လိုတယ်လို့မြေပြင်မှာတကယ်ထိမ့်ချုပ်နေကြတော့ဒေသဆိုင်ရာရက်ွက်ကြီးရွာအသီးသီးရဲ့ local ခေါင်းဆောင်တွေအနေနဲ့လည်းအမျှော်မြင်ကြီးမားစွာနဲ့ပူးပေါင်းဆောင်ရွက်ဖို့လိုရတယ်။ဒါပေမဲ့အခုကျွန်တော်ပြောတဲ့စကားကို NUG ကစီယုံတင်တယ်။ဒါပေမဲ့သူတို့မစီယုံတဲ့အခါမှာအခုကျွန်တော်ကစီယုံပေးတာ။ဒါကျွန်တော်ရိုးရိုးလေးပဲပြောတာ။အခုလိုပုံစံမျိုး NUG ကသမရတွေ NUG ကဝန်ကြီးတွေကပြောတင်တာ။ဒါပေမဲ့သူတို့မပြောဘူး။ဒါပေမဲ့အခုကျွန်တော်ကဒီတိုင်းပြောပေးတယ်။ဘာလို့ပြောရလဲဆိုတော့ကျွန်တော်တို့သွားကြည့်နေတာကကဘာကြီးကိုကျွန်တော်တို့ကကဘာလူလေကြီးများเนาะ nasty politics တဲ့အလုံးအမတန်ညစ်ပတ်တဲ့နိုင်ငံရေးသမားများကဘာကြီးမှာလူလေကြနေတဲ့လူလေကြီးများအဲ့ဒါကဘာကောင်းဆောင်ပဲအဲ့ဒီကဘာကောင်းဆောင်တွေကိုကျွန်တော်တို့ကလေသူတို့လောက်မတော်ရင်တော့သူတို့လောက်မညံ့ဘူးဆိုတာကိုကျွန်တော်တို့ကပြဖို့လိုရတယ်အဲ့တော့သူတို့ငြင်းလို့မရတဲ့အချက်တွေနဲ့ကိုယ့်ကိုလည်း favorable ဖြစ်လာဖို့တဲ့သူတို့ကိုဆွဲဆောင်စီယုံသွေးသွင်းတိမ့်သွင်းရမှာဖြစ်တဲ့အတွက်သူတို့လက်ခံနိုင်လာတဲ့အချက်တွေကိုကျွန်တော်တို့ကချပြရမှာချပြတဲ့အတွက် NUG ကဒီ policy ကိုတွဲသွားနေတာ NUG ကိုကြိုက်တာမကြိုက်တာ NUG ဝန်ကြီးတွေပဲဝန်ကြီးပဲလုပ်နေတယ်သူတို့ကြီးပဲလုပ်နေတယ်ငါတို့ကြတော့နေရာမပေးဘူးသူတို့ပဲပြောနေတယ်သူတို့ပဲနေရာလာလုပ်နေမပူပါနဲ့ကျွန်တော်လိုချင်တဲ့စနစ်တစ်ခုရောက်လာရင်အဲ့ဒီလူကြီးတွေလည်းဘယ်သူမှကူဆိုင်စရာမလိုဘယ်သူမှကူဆိုင်စရာမလိုလားအဲ့ဒီအချိန်ကျရင်အမေရိကန်နိုင်ငံလိုပဲပြည်သူအာဏာသည်ပြည်သူလက်ထဲမှာရှိတဲ့အတွက်ကိုမကြိုက်တဲ့လူကိုကိုရက်ကွက်မှာပေးစရာကိုအကြောင်းမရှိဘူးကိုကြည့်ရမှာမဲပေးစရာကိုအကြောင်းမရှိဘူးအဲ့ဒီကျရင်ကိုရှိတဲ့
အနေထားရရမှာဒါပေမဲ့အဲ့ဒီအစနစ်ကိုရဖို့အတွက်အခုပူပေါင်းဆောင်ရွက်ဖို့လိုနေတယ်သူတို့ကဥဆောင်နေတယ်ပြည်သူကလည်းထောက်ခံတာတယ်အဲ့တော့ဥဆောင်အဖွဲ့အစည်းကိုအဖွဲ့အစည်းတီးကသဘောထားကြီးဖို့လိုအပ်တယ်ကျွန်တော်တို့အားလုံးနိုင်ကျင်ကြတယ်မဟုတ်ဘူးလားကျွန်တော်ထောက်ပြကျင်တဲ့မေးခွန်းဒီလူတိုင်းနိုင်ကျင်ကြတယ်မဟုတ်ဘူးလားကိုမေးကျွန်တော်တို့အားလုံးနိုင်ကျင်တယ်လူတိုင်းနိုင်ကျင်ကြတယ်မဟုတ်ဘူးလားဘာကိုနိုင်ကျင်တာလဲကျွန်တော်တို့အားလုံးစနစ်တစ်ခုကိုပြောင်းကျင်တာကျွန်တော်တို့အားလုံးဒီစစ်အာဏာရှင်ကိုအတန်အောင်မကြားကျင်တော့ဒါလူတိုင်းခံစားနေရတာအခုပြည်တွင်းမှာရှိတယ်ကျွန်တော်တို့ကပြည်ပမှာရှိတဲ့လူတွေဒါကျွန်တော်လက်ခံတယ်ဒါပေမဲ့ကျွန်တော်တို့ပြည်တွင်းမှာရှိနေတဲ့လူရှေ့တန်းတွေမှာရှိတဲ့လူကျေးရွာတွေမှာရှိတဲ့လူတွေစစ်ပြေးနေရတဲ့လူတွေရွာတွေမီးရှို့နေတာတွေဘုံတွေနဲ့ကျဲနေတာတွေအဲ့ဒီမှာခံစားနေရတဲ့လူတွေအားလုံးရင်ထဲကိုခံစားကြည့်လိုက်သူတို့ဒီအသံအောင်မကြားကျင်တော့ဘူးသူတို့ငိမ့်ချမ်းတဲ့ဘဝကိုလိုချင်ပြီးဒီအုပ်ချုပ်ရေးစနစ်ဆိုတာစစ်သားဆိုတာအသံအောင်မကြားကျင်တော့ဘူးမနိုင်လို့တာမတက်တာလို့တာသူတို့အခုပြင်းပြင်းနေရတာဒုက္ခရောက်နေတာငိမ့်ချမ်းတဲ့ဘဝကိုလိုချင်ပြီးအဲ့တော့ကျွန်တော်တို့အားလုံးနိုင်ကျင်နေကြလို့ဒီဒေါ်လာရေးလုံနေကြတာနိုင်ကျင်နေဆိုရင်နိုင်ကျင်တဲ့ viewer ရှိဖို့လိုတယ်အဲ့ဒီ viewer ပါလေကမ္ဘာကောင်းဆောင်များကိုသူတို့လိန်တယ်လို့ကျွန်တော်တို့လည်းလိန်ရမှာဒါပပလင်းလင်းပဲပြောတာသူတို့လူလိန်ကြီးများဖြစ်တယ်လို့ကျွန်တော်တို့လည်းနိုင်ငံရေးရလိန်ရမှာပဲပြောချင်တာကဒါပေမဲ့ကျွန်တော်တို့ပြောမယ် show ဟာဒါယူယူလေးပဲပြောတာနော်ကျွန်တော်တို့သွားမယ် show ဟာအမှန်တရားပုံမှာအခြေခံတယ်ကျွန်တော်တို့မဟုတ်ပဲနဲ့စကိုင်းမှာမထိန်ထားပဲနဲ့မကွေးမှာမထိန်ထားပဲနဲ့ကင်းကြီးပြင်းနဲ့ကင်းကြီးနီးပြင်းနဲ့မှာမထိန်ထားပဲနဲ့ကျွန်တော်တို့မှာလက်နက်ကင်မရှိပဲနဲ့ကျွန်တော်လိန်ပြောနေတာတခုမှမရှိဘူးအရှိတရားကိုပြောတာဒါပေမဲ့ထိန်ချုပ်မှုအနေထားကတော့မြေပြင်မှာသူတာသလားကိုတာသလားအခုကျွန်တော်တို့ထိန်ချုပ်ထားတယ်သူတို့ကရဟတ်ရင်နဲ့စစ်သားကြီးလာချတယ်သူတို့ထိန်ချုပ်တာမှမဟုတ်တာသူတို့ကစစ်သားလာချပြီးပြန်ထပြီးဖွက်ပြေးတာသူတို့အဲ့မှာအထိုင်မချနိုင်ဘူးကျွန်တော်တို့ပြည်သူပြည်သားတွေကြည့်ရသားတွေရပဲအထိုင်ချလာတာကိုကိုဘယ်ဒီရပါမလဲသူတို့ကကိုကိုဒီကိုလာတိုက်တာသူတို့ကကျူးကျော်သူတွေအဲ့တော့အဲ့ဒါကိုပြပြီးတော့ကိုမှဒီအုပ်ချုပ်ရေးရန်တရားရှိတယ်အန်ယူဂျီကကြောင်းတွေရွမ်းနေတာအချို့တွေကပြောနေတယ်အန်ယူဂျီကပတ်စံတွေကိုကန်ပြီးဆီယမ်မာတွေခေါ်နေတယ်ဆေးရုံတွေဖွင့်စေမဖြစ်နိုင်တဲ့ကိစ္စတွေအဲ့ဒီဆေးရုံတွေဖွင့်နေဆေးကန်းတွေဖွင့်တာကိုဟိုစစ်ကောင်စီကဘုံလာကြရင်ကလေးတွေအသက်ဆုံးရလာပြီးမဖြစ်နိုင်လို့သူတို့ကအဲ့လောက်ပဲတွေးတာဒါပေမဲ့အခုကျွန်တော်ပြောသလိုကျွန်တော်တို့ကကဘာကြီးကိုချပြပြီးတော့ကမ္ဘာလူလိန်ကြီးများကမ္ဘာနိုင်ငံရေးသမားကြီးများကမ္ဘာခေါင်းဆောင်ကြီးများဘာလို့နိုင်ငံရေးသမားဆိုတာလိန်တာပဲလိန်နေဆိုတာကနိုင်ငံရေးစကားပြောတာနိုင်ငံရေးအတွင်းနဲ့စီးပွားရေးအတွင်းရဲ့လက်တွေမတူဘူးအဲ့လူတွေကိုကျွန်တော်တို့ကစီးရင်ဟောမှာကျွန်တော်တို့လက်ခံစီဖြစ်စီလက်မခံစီဖြစ်စီဒါကြောင့်ယူကရိန်းသမ္မတဟာအလွန်အမတန်ပါနေတယ်ဆိုတာဒါကိုပြောချင်တာယူကရိန်းသမ္မတကလည်းသူကောင်းကောင်းသိသူလက်နိုင်ငံရေးသမားပဲယူကရိန်းသမ္မတဆိုတာငကိုတုံးကဘယ်သူမှမတင်ခဲ့ဘူးလူရှင်တော်ပဲရုပ်ရှင်မင်းသားလူရှင်တော်အဲ့ရနေပြည်သူကကြိုက်လို့ရွေးလိုက်တာအဲ့တော့ तू လက်ကိုယ်တိုင် तू တကူတိုင်နဲ့ဘယ်လိုယူကောက်ပဲမှာဘယ်လိုလို့ तू အသိဆုံးမယ်အဲ့တော့ဒါမဲ့ तू ရဲ့ရက်တီချက်ဟာ तू ဒီစစ်စနစ်ကြီးမှာ तू ကစီးမျောနေတာဖြစ်တယ်ပြည်ဒီစနစ်အကြောင်းကို तू ကောင်းကောင်းသိတဲ့ခါကျတော့အဲ့ဒီကပလွှတ်တော်ကိုယ်စားလှယ်တွေဥမာနန်စီဘလိုစီလို့လူမျိုးတွေကျွန်တော်နိုင်ငံကလွှတ်တော်ဥက္ကဋ္ဌတွေနော်ကပခေါင်းဆောင်တွေဂျိုးဘိုင်ဒန်တို့လူတွေဒေါ်နယ်ထရန့်တို့လူတွေဟိုဒီနိုင်ငံကဆူနက်တို့လူဘော်ဒယ်ဂျော့ဆွန်တို့လူတွေပြည်သက်သမ္မတမက်ခရွန်တို့လူတွေဒီလူတွေရဲ့အနေအထားကို तू ကောင်းကောင်းသိတယ်ပြီးတော့တူရကီသမရလိုလူမျိုးတွေအာဒိုဂွန်လိုလူမျိုးတွေသူတို့ရဲ့စိတ်နေစိတ်ထားတပ်ပြီးဒီတရုတ်သမရကြီးဒါတွေအားလုံးကိုသူကနားလည်ပြီးတဲ့အခါမှာအားလုံးကိုညင်းလို့မရအောင်စီယုံဖို့လိုတယ်ကို့မှာလေထိုးရင်လေပဲယော်မှာရိုးရိုးလေးပဲနော်ဖဲဝိုင်းစကားဒီစကားလေထိုးရင်လေပဲယော်မှာကို့ကလေထိုးမှာမဟုတ်ဘူးကို့မှာရှိတာနဲ့ကို့ကရင်းပြမယ်ဒါပေမဲ့ကို့ရှိတာတွေပို့ပြီးတော့ကြွားယော်ဟာဝပြီးတော့ကြည့်လိုက်တဲ့အခါမှာပို့ပြီးတော့အထင်ကြီးသွားအောင်ပို့ပြီးတော့ဖြစ်သွားအောင်ကျွန်တော်တို့ကလုပ်ပြနိုင်ရမယ်။အဲ့ဒီလုပ်ပြဖို့အတွက်ကျွန်တော်တို့ဒီပူပေါင်းဆောင်ရွက်ဖို့လိုတယ်။အဲ့ဒါမျိုးမှမဟုတ်ပဲကိုရှိတာတွေကိုရှိတာကနေပို့ပြီးကျုပ်သွားအောင်အချင်းချင်းတိုက်ခိုက်နေကြတယ်။အချင်းချင်း NGO ကမကောင်းဘူး။ NGO ကဟိုလက်နက်ကဘာဖြစ်တယ်။ဟို drone ကဘာဖြစ်တယ်။ NGO ကဝန်ကြီးတွေကအသုံးမကျဘူး။နေမြေတကယ်ထိန်းချုပ်တာလည်းမဟုတ်ဘူး။အလကအလုပ်မရှိ။ကြောင်းနေထောင်နေတယ်။ဟိုရင်းနေကြပြည်သူပတ်စံတွေဖြုံးနေတယ်။ NGO ကလူတွေအသုံးပြု။အဲ့တော့ကိုရှိတဲ့အနေထားနဲ့ကိုပို့ပြီးတော့ကျုပ်သွားအောင်ကဘာကိုသူတို့ကပြဖို့အတွက်တိုက်ခိုက်နေတာတကယ်နဲ့သူတို့လောက်ရမှာကကိုရှိတဲ့အနေထားကိုပို့ပြီးကြွားရွာရုပ်လုံးပေါ်လာပြီးကဘာကြီးကပို့ပြီးတော့မြင်သွားအောင်ပို့ပြီးတော့ယုံသွားအောင်ပို့ပြီးတော့ပူကြီးသွားအောင်ကူကလှလှပပသတင်းအမှားမဟုတ်ပဲ disinformation misinformation မဟုတ်ပဲ ਨੇ လှလှလှပြောဆိုဆွေးနွေးဖို့လိုတယ်ဘာကြောင့်ဒီစကားကိုကျွန်တော်ပြောတယ်အမေရိကန်ယူကောက်ပွဲမှာကြီးမက်ဂါရီဒီပုံစံနဲ့ဆွဲနေတာမှန်တာတွေမှားတာတွေနောက်မှာယူကောက်ပွဲရက်လက်လိန်နေဆိုပြီးပြောနေပေါ်တင်ကြီးကိုပြောပြီးတော့ပေါ်တင်ကြီးမဲဆွဲနေတာအဲ့ဒီမဲဆွဲတာကိုယုံတဲ့ပြည်သူကလည်းမဲကိုပေးနေတာကိုအဲ့ဒါကမ္ဘာနိုင်ငံကြီးပဲအဲ့တော့အမေရိကန်နိုင်ငံမှာဖြစ်တဲ့ကိစ္စအမေရိကန်ပြည်သူရဲ့ဆုံးဖြတ်ချက်ကကျွန်တော်တို့ကဘာမှ
ဝင်ရောက်ဆွတ်ဖက်စရာမလိုဘူးဒါပေမဲ့တို့ဖြစ်စင်မှာတို့နိုင်ငံရေးသမားတွေချင်းကက်သွားတဲ့ပုံစံတွေပြောနေတဲ့ပုံစံတွေအားလုံးကိုကျွန်တော်တို့အတူယူပြီးကျွန်တော်တို့ကလည်းအဲ့ဒီနိုင်ငံရေးသမားတွေကိုကျွန်တော်တို့ကချင်းကက်နေရတာအမေရိကန်လွှတ်တော်ကိုယ်စားလှယ်တွေကိုကျွန်တော်တို့ချင်းကက်ရမှာအမေရိကန်သမ္မတကိုချင်းကက်ရမှာအမေရိကန်ရွေးကောက်ပွဲကော်မရှင်တွေကိုကျွန်တော်တို့ကချင်းကက်ရမှာသူတို့တွေရဲ့ထောက်ခံမှုရမှာအမေရိကန်ဂါဗနာတွေကိုချင်းကက်ရမှာအဲ့ဒီလူတွေရွေးကောက်ပွဲမှာပြောနေတာကိုကျွန်တော်တို့သိထားပြီးသူတို့ရဲ့စိတ်နေစိတ်ထားကိုသိရင်ကိုလိုချင်တာကိုရအောင်ဆွဲနိုင်ရမှာအပြစ်ဒါပဲအဲ့တော့အမေရိကန်လွှတ်တော်က1 million ပြန်ပေးမပေးဘူးလားအမေရိကန်လွှတ်တော်ကအသုံးမချဘူးထိုင်ပြောနေမယ်ဆိုတာအဲလူတွေရဲ့စိတ်နေစိတ်ထားတွေကိုသိပြီးကိုကအဲ့ဒါကိုသူတို့ယုံအောင်ဘယ်လိုရှုံးမလဲရှုံးသဘောတည်းပြောမယ်ဆိုရင်ရှုံးကိုအပေါ်မှာ run နော်တိကင်းကင်းဂျက်ကွင်းဘောစပိတ်အောက်မှာကရတာလေအမှန်အမှန်လည်းဆိုရင်ကာလာရန်ရမ်းမှာအကြီးဆုံးပဲရှိုးရှိုးလာမှာလူပါတက်ထိုင်တာရှိသမျှပတ်စံဒီအပြင်လူပါတက်ထိုင်ပြီးရှိုးတာဘာဖြစ်လို့လဲကိုကအကြီးဆုံးကာလာရန်ဟိုဘက်ကသူကသုံးလုံးပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ကြိုက်တာလို့ဟိုကတက်ထိုင်တာဒါပေမဲ့အောက်မှာကဟုတ်ချင်မှာဟုတ်မှာနော်ဟုတ်ချင်လဲဟုတ်မယ်ဘယ်သူမှမသိဘူးလေထိုးရင်လေပဲရောမှာကျူးကျူးလေးပဲဖဲစကားစကားပြောတာမဟုတ်ဘူးဒါရှင်းပြတာပြောချင်တာကဘာကိုဆိုလိုချင်တာလဲကျွန်တော်တို့ဒီအဲ့ဒါမျိုးဖြစ်ဖို့အတွက်ကျွန်တော်တို့ဒီပိုစည်းလုံးမလို့တယ်ပိုပြီးပြအဲ့ဒါမှအာဆီယံမှာကျွန်တော်တို့လူကြီးတွေကပြောခွင့်ရှိမှာကျွန်တော်တို့ကအခုဟိုကျွန်တော်တို့အရက်ပဲအဖွဲ့စည်းတွေလည်းတက်ကြတယ်အာဆီယံစည်းဝေးတွေမှာဒေါကင်ဟိုမှာတော့ဘာလို့အများကြီးပေါ့တခြားအဖွဲ့စည်းတွေအများကြီးတက်ကြတယ်အမျိုးသမီးအဖွဲ့တွေမှာတွေတို့အဲ့ဒါမှပြောအားရှိမှာအဲ့တော့ကျွန်တော်တို့ရဲ့အကြောင်းတွေကျွန်တော်တို့ရဲ့ရထားတဲ့အနေအထားကိုသိကြုံသွားအောင်လုပ်မယ်ဆိုကျွန်တော်တို့ရထားတဲ့အနေအထားကိုပို့ပြီးကြီးထွားအောင်ပို့ပြီးတော့ကြွားဝါမယ်အချိန်အယုံတွင်းရမယ်အချိန်လက်တွေလည်းထိန်းချုပ်နိုင်အောင်ပြရမယ်အချိန်အဲ့ဒါကိုကြည့်ပြီးကမ္ဘာခေါင်းဆောင်တွေဒေသဆိုင်ရာခေါင်းဆောင်တွေကဟာဟုတ်တယ်မြန်မာပြည်သူတွေကျင်းညီလိုက်တာမြန်မာပြည်သူတွေသလားတို့တလောက်အာနာရှင်တွေရက်ဆက်နေတာဘုံနေနဲ့ကျင်းနေတော့တို့ရောနေမျိုးတို့ရအောင်ထိမ့်ချုပ်နိုင်တယ်တို့ចောင်းနေဖွင့်လာတယ်စေကန်းနေဖွင့်နေတယ်တို့ရတော့ကုညီမရတော့မယ်ဒီအစိုးရကတို့အသိမှတ်ပြီးမှရတော့မယ်ဒီလူတွေတော်တယ်ဓာမျိုးသွားမှာကျွန်တော်ပြောချင်တာဓာမျိုးသွားမှာအဲ့တော့အလားကမ္ဘာနိုင်ငံကြီးပဲဟောကမ္ဘာကြီးကိုထိုင်ပြောနေမယ်ကုလသမဂ္ဂကိုထိုင်ပြောနေလို့ဘာမှမဖြစ်လာဘူးတို့တသက်လုံးဒီတိုင်းပဲလုပ်နေတာကျွန်တော်တို့ကတို့ရဲ့သွားတဲ့အထာတွေတို့ပြောနေတဲ့အထာတွေကျွန်တော်တို့ကသိဖို့လိုတယ်အဲ့တော့အောက်ခြေမှာရှိကြတော့ကျွန်တော်တို့တိုင်းသားညီကိုများအားလုံးတိုင်းသားတွေလည်းပါပါတယ်ရှမ်းလည်းပါတယ်ကရင်လည်းပါတယ်အသင်တို့အားလုံးနိုင်ငံကြတယ်မဟုတ်ဘူးလားအသင်တို့အားလုံးကိုယ်ကျမကိုဖန်ပြီးကြတာမဟုတ်ဘူးလားအသင်တို့အားလုံးဒီစနစ်ကြီးကိုပြောင်းကျင်တယ်မဟုတ်ဘူးလားအဖြစ်အတခုပဲရှိတော့တယ်ကျွန်တော်တို့ဒီယူကရိန်းသမ္မတကိုမေးသလိုပဲယူကရိန်းသမ္မတကိုမေးသလိုပဲကဘာကြီးကရုရှားကိုနိုင်ဖို့အတွက်မနိုင်နိုင်အောင်လက်နက်ထောက်ပံ့နေတာလားဒုံမို့မင်းတို့ထိန်းထားလောက်ထိန်းထားယူလောက်ပဲမစုပ်ဖို့လက်နက်ပေးထားရသလားအပြေရတာအဲ့တော့ကျွန်တော်တို့ကိုမနိုင်နိုင်အောင်ထောက်ပံ့ဖို့အတွက်ကျွန်တော်တို့ကစူးစမ်းပါယူကရိန်းသမ္မတကအဲ့လိုမျိုးစူးစမ်းတယ်ကျွန်တော်တို့ကလည်းစူးစမ်းပြရမယ်စိတ်တက်ကြပေါ့စရာမလိုဘူးကျွန်တော်တို့လမ်းရှာရမယ်အဲ့လိုစူးစမ်းဖို့အတွက်ပါလို့မလဲကျွန်တော်တို့ကိုအစိုးရကိုအသိမှတ်ပြုရမယ်အဲ့ဒီအစိုးရကိုကျွန်တော်တို့အားလုံးကပြုံပြီးထောက်ခံရမယ့်အချိန်မြေတစ်ချိန်ကမဲပေးတဲ့အချိန်မှာ NLD ကိုကျွန်တော်တို့ဘာလို့ပြုံပြီးမဲပေးကြတယ်တချို့သောသူတွေက NLD fan မဟုတ်ဘူး NLD ပါတီဝင်လည်းမဟုတ်ဘူး NLD ကိုလည်းမကြိုက်ဘူးဒါပေမဲ့တကယ်ရွေးကောက်ပွဲမဲပေးတဲ့နေ့မှာ NLD ကိုပဲပြုံပြီးမဲပေးတယ်ဘာဖြစ်လို့လဲစစ်တပ်ကိုမလိုချင်လို့အခုလည်းကျွန်တော်တို့ဟာဒီစစ်တပ်ကိုမလိုချင်ဘူးဆိုရင် NUG နဲ့ NUCC CRPS ကိုပြုံပြီးကိုထောက်ခံပြီးတော့ကဘာကြီးကိုပြကိုပြရမယ်အချိန်ပဲဒါဒီကျွန်တော်တို့ကြိုက်ကြိုက်မကြိုက်ကြိုက်တော်လန်ကြီးတတိတော်လန်ကြီးအသိနေတော်လန်ကြီးရဲ့အတွက်လိုအပ်ချက်ပဲအဲ့ဒီလိုအပ်ချက်ကိုကျွန်တော်တို့ကဖန်တီးရမယ်အာပြည်သူတွေကပို့ပြောရမယ်ပို့စိတ်ကြကြတဲ့ဇာတ်တွေငါတို့တွေကပုံနေနေဘလို့ရတာတွေငါတို့ကဘလို့ဘလို့တွေရှုံးတာတွေတနေ့တနေ့ဒီအနှိဋ္ဌယုံတွေတိတ်မပြောနဲ့တော့အနိဋ္ဌာယုံတွေပြောမဲ့အစားဘလို့နိုင်လာပြီဘလို့နေပြေရတာပြီဘလို့ចောင်းနေဖွင့်နေငါတို့ကဘလို့အားပေးနေတယ်ဘလို့တောက်ကန်နေတယ်ဓာမျိုးတွေကိုကျွန်တော်တို့ကလှိုင်းလိုင်းသူတို့ဝါဒဖြန့်နေသူတို့ကျွန်တော်တို့ဘက်ကလည်းတံပြန်ဝါဒဖြန့်ဖို့လိုအပ်တယ်
အဲ့ဒါပြည်သူအားလုံးလုပ်ပြီးဖို့လိုပါတယ်ပြောချင်တာကစိတ်တက်ကြမဲ့စကားတွေကိုအချင်းချင်းသွေးကွဲ့မဲ့စကားတွေကိုကဘလို့အောင်မြင်နေတယ်သူတို့ကဘလို့နိုင်နေတယ်ဘလို့သားနေတာကိုမဟုတ်လဲအဟုတ်လို့ပြောရတော့မှာကဘာကြီးကိုပြရမှာအဲ့ဒါကျွန်တော်တို့ဒီတော်လိုင်းရေးတွေဒီနေ့အာဆီယံအစည်းအဝေးတွေအတွက်အလွန်အရေးကြီးတဲ့ကိစ္စဆိုတာကိုညီမောင်ထုတ်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကြီးညာစရာရှိပါတယ် NUG ဘာလဲဘယ်လဲဆိုတဲ့အစီအစဉ်ကျွန်တော်တို့ဒီဒီ channel ရဲ့စီစဉ်နေတာတွေနှောင့်နှေးနေပါတယ်အကြောင်းတွေအများကြီးရှိပါတယ်အဲ့တော့တခြားနေရာကနေထပ်ပြီးစီစဉ်ဖို့မဒီဒီမဟုတ်လေတခြား channel ကနေစီစဉ်ဖို့ကျွန်တော်စူးစမ်းနေပါတယ်ဒါပေမဲ့ဟိုကျွန်တော်လစဉ်လုပ်မဲ့အစီအစဉ်ကဟိုနှစ်လရှိနေပါပြီမလုပ်ဖြစ်ပါဘူးအခုလည်းမလုပ်ဖြစ်နိုင်သေးပါဘူးကျွန်တော်စူးစမ်းနေပါတယ်အကြောင်းအကျိုးတွေအများကြီးရှိပါတယ်ဒါကျွန်တော်တို့ကတော်လိုင်းရေးကလာဖြစ်နေတာဖြစ်တဲ့အတွက်အကြောင်းအရာတွေအများကြီးရှိတဲ့အတွက်အဲ့ဒီအစီအစဉ်ဖြစ်ဖို့နှောက်နေနေပါတယ်ထပ်ပြီးလည်းနှောက်နေဖို့ရှိပါတယ်ဘယ်တော့လို့ဖြစ်မလဲလည်းမသိပါဘူးစူးစမ်းနေသေးပါနောက်တနေ့ကနေထပ်ပြီးစူးစမ်းနေပါတယ်ဆိုတာကိုသတိပေးကြပါတယ်ဟိုသတင်းစကားပေးကြပါတယ်ခါတိုင်းကတော့တလားတစ်ခါလုပ်ဖို့အစီအစဉ်ရှိတယ်ဒါမှဝန်ကြီးများနဲ့ပေါ့နော်တောင်းဟောမီတင်လို့ဟာမျိုးဒါပေမဲ့အကြောင်းအရာအမျိုးစုံကြောင့်အစီအစဉ်မဖြစ်နိုင်ပါဘူးမဖြစ်နိုင်သေးပါဘူးဖြစ်မနိုင်ဘူးလေတခြား channel တွေကနေတခြားနေအနည်းမျိုးစုံနဲ့စူးစမ်းနေပါတယ်အဓိကကတော့တော်လိုင်းရေးကာလကြောင့်အရာရာအဆင်မပြေတော့ပါအဲ့ဒါအားလုံးကိုကျွန်တော်ညီကိုမရနားလည်ပြီးစေချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီကမ္ဘာလူလင်ကြီးနိုင်ငံရေးသမားများကိုကျွန်တော်တို့လည်းဝိုင်းပြီးတော့လိန်ဖို့လိုတယ်ဒါယူယူလေးပဲပြောတာကျွန်တော်လိန်ဖို့မြောက်ပြီးနေတာမဟုတ်ပါဘူးနိုင်ငံရေးဆိုတာနိုင်ငံရေးနည်းနဲ့ကျွန်တော်တို့ကပြန်တိုက်ရတာတမရဒုံနဲ့ထွန်းတို့ဘလို့ယူကောက်ပဲမဲဆွဲနေတယ်ဒီမိုကရက်တီဘလို့မဲဆွဲနေတယ်ကျွန်တော်တို့စူးနဲ့မဆာစူးနဲ့တို့ဘလို့ပြောပြီးလို့ဘလို့ပြောပြီးလို့လုပ်နေတယ်သူပြောတယ်ဟိုကပ္ပညီလိုက်ကံမှာတက်ပြီးတော့မဆာစူးနဲ့ကပြောနေတယ်ငါတို့ဂတိကဝတ်တွေလုပ်မယ်ဒါပေမဲ့ပြည်တွင်းမှာကြတော့ရင်းနှံကုမ္ပဏီတွေကိုစာချုပ်ချုပ်ပြီးတော့ရင်းနှံတူကိုင်းနေတယ်တာနိုင်ငံကြီးပဲအခုလဲအမေရိကန်တမရဂျိုးဘိုင်ဒန်နဲ့ဒီနန်စီဘလိုစီတို့ကပ္ပညီလိုက်ကံမှာတက်ပြီးဘလို့ဂတိကဝတ်တွေပေးမယ်ဘာပြောမယ်ဟိုဟိုသူတို့ဝန်ကြီးလေသူဖမ်းဝင်ဝန်ကြီးမဆာခဲလေးဖြစ်နေပြောနေတာပဲဂျွန်ကယ်လီလို့ပြောနေတာပဲအယ်ဂိုလို့သာပြောနေတာပဲဒါပေမဲ့ဂျာမအခက်ခဲတွေများရှိတယ်ကျွန်တော်တို့လည်းပြောနေဘူးလို့ပါတယ်အဲ့ဒါနိုင်ငံရေးပဲနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့တိုက်မှာကျွန်တော်တို့က physically ကိုတော့ physically နဲ့ကျွန်တော် PDF တွေတိုက်တယ်ဒါပေမဲ့အဲ့ဒီလက်နက်ကင်ထားတဲ့ကျွန်တော်တို့ရဲ့ဒေသဆိုင်ရာခေါင်းဆောင်များဒေသဆိုင်ရာသူရဲကောင်းများအာဇာနည်များအားလုံးကိုကျွန်တော်ကမေတ္တာရက်ခံကျင်တာဟာနိုင်ငံရေးနည်းနဲ့တိုက်ဖို့လို့ပါတယ်နိုင်ငံရေးကြီးနဲ့ကြိုက်ကြိုက်မကြိုက်ကြိုက်ကျွန်တော်တို့ကသဘောတူပါတယ်ကြိုက်ပါတယ်ဒီအုပ်စုမှာပဲကြည့်ကျွန်တော်တို့တစ်ဖွဲ့တည်းပြောကိုပြောနေရမှာရန်ထရန်ဖြစ်နေရမှာမဟုတ်ဘူးဟာ तू ကတော့ကျွန်တော်ကိုလက်နဲ့မပေးဘူးဗျာဟာ तू ကကျွန်တော်လက်နဲ့ကိုလိန်လိုက်တယ်ဗျာဟာ तू ကတော့ကျွန်တော်လက်နဲ့ကိုယူသုံးတယ်ဗျာဟာ तू ကတော့ကျွန်တော်တိုက်ထားတာကို तू တိုက်တာဆိုပြီးလာအဲ့လိုစကားတွေပြောရမယ်အချိန်မဟုတ်ဘူးရင်ထဲမှာထားကြပါရင်ထဲမှာမျိုးသိကြပါကျွန်တော်တို့ဒီအချိန်မှာမဟုတ်ဘူးငါတို့အန်ယူကြီးပဲမဟုတ်ဘူးငါတို့ရစုတူပွဲတွေပဲရှိတယ်။အာငါတို့လက်နဲ့တူလို့လက်နဲ့အတူတူပဲ။အာမဟုတ်ဘူးငါတို့လက်နဲ့တူလို့အတူတူတိုက်နေတာ။အဲ့လိုမျိုးအတန်ကိုမြန်မြန်ထွက်ရမယ်။မြန်မြန်ဖလိုင်းနေအောင်ထွက်နေရမယ်။နိုင်ငံကြီးကမ္ဘာလူလိမ့်များကမ္ဘာလူလိမ့်များနော်ကျွန်တော်ဒါဆွတ်ဆွဲတာမဟုတ်ဘူး။နိုင်ငံကြီးသမားဆိုကျွန်တော်တော့နေ့တိုင်းကမ္ဘာနိုင်ငံကြီးတွေညီမျိုးစုံနဲ့ရှင်းပြနေတာ။သူတို့ပြောနေတာတချို့ကသိတယ်ကျွန်တော်ကဟိုဘူလော်ဘီမဟုတ်ပါဘူး။ညီမျိုးစုံနဲ့ကျွန်တော်ရှင်းပြနေတာ။လော်ဘီသူ့ဘက်မှာလော်ဘီလုပ်စရာအကြောင်းကြီးအော်ညီမျိုးစုံနဲ့အဖြစ်ပြက်တွေကိုရှင်းပြနေတာဘိုင်ဒန်ရဲ့လော်ဘီလည်းမဟုတ်ဘူးဟိုဒီဒေါ်နယ်ထရန့်ရဲ့လော်ဘီလည်းမဟုတ်ဘူးမဆာဆူးနဲ့ရဲ့လော်ဘီလည်းမဟုတ်ဘူးဘော်ရစ်ဂျော့ဆင်ရဲ့လော်ဘီလည်းမဟုတ်ဘူးပူတင်ရဲ့လော်ဘီလည်းမဟုတ်လို့ဇလန်စကီရဲ့လော်ဘီလည်းမဟုတ်အဖြစ်ပြက်တွေသူတို့ပြောဆိုဆွေးနွေးနေကြတာတွေအရှိတရားတွေကိုရှင်းပြတာခါမှာကိုလည်းအဲ့လိုမျိုးပြောရမှာ NUG ကဒီ view ဟာကိုသွားနေပြီသူတို့အရင်တော့မသိခဲ့ဘူးအခုသူတို့သိသွားပြီဒေါ်စင်မောင်တို့အဲ့ဒီ view ဟာနဲ့သွားနေပြီပြောနေရပြီဟုတ်မဟုတ်ကျွန်တော်တို့ကလက်ကုပ်ပြီးပြဟုတ်တယ်မှန်တယ်50ရောင်းလို့မဟုတ်60ရောင်းလို့နိုင်ငံတိန်ထားတယ်အဲ့ဒါငါတို့ကဒါသက်သေရှိတယ်ဟုတ်တယ်ပြည်သူတွေတစ်စီးစလုံးနဲ့ရှိတယ်ငါတို့တိုင်းရလာအဲ့လိုမဟုတ်ပဲဟာ NUG ကနိုင်ခြင်းရင်ဟိုဖက်ဒရယ်လီဥပဒေပြဋ္ဌာန်းလိုက်ပါအဲ့ဒါမျိုးတွေလာမပြောနေတော့တော့ဒါတွေကလုတ်ပြရမှာဒါပေမဲ့ဒီချိန်မှာတယောက်တယောက်တွေးထိုးတာတွေတွေးခွဲတာတွေရံပြစ်တာတွေပြောရမယ့်အချိန်မဟုတ်ဘာဖြစ်လို့လူတိုင်းနိုင်တယ်လို့ကဘာမှာအလွန်အမတန်လူလေကြသောအလွန်အမတန်စာတက်ကြသောအလိုအမတန်အတွေ့အကြုံများကြတော့ကမ္ဘာခေါင်းဆောင်များကိုကိုကသွားရှိုးရမှာ
အချင်းနဲ့တော့ချိုးလို့မရဘူးနော်သူတို့အတင်ကြီးအောင်ရှိုးရမှာကျွန်တော်အင်တာဗျူးတွေမှာဘန်နေမှာ proposal တွေတဲ့အချိန်မှာဘန်ကလူကကိုယ်ပိုင်ဆိုင်ငွေထုတ်ချေးပို့တဲ့စီးပွားရေးလုပ်ငန်း investment လုပ်ပြီးတော့ proposal ကောင်းကောင်းပြနိုင်ရမှာဒါလက်တွေလည်းမှန်ရမှာနော်လက်တွေလည်းပါရမှာဒါပေမဲ့တချို့ကကြတော့လက်တွေပိုကောင်းတယ်သူကအောင်မြင်မယ်ဒီ proposal ရှင်းပြတဲ့အချိန်မှာသူမရှင်းပြတတ်ဘူးကိုလူ attraction မဖြစ်ဘူးမဆွဲဆောင်နိုင်ဘူးဘူးကစိတ်ဝင်စားတော့အဲ့တော့အပြောဆိုသူ့ကိုစိတ်ဝင်စားအောင်ဆွဲဆောင်တာအချက်လက်တွေအားလုံးနဲ့ကျွန်တော်တို့က show မှာ for show နိုင်ကျင်တယ်မဟုတ်လားနိုင်ကျင် show ရမှာကျေးဇူးအများကြီးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါအခုကျွန်တော်ကဒီမောင်ထုတ်ပြတာပါအရောဒီနိုင်ငံရေးရှိုးပွဲကြီးအာဆီယံမှာတနည်းလုံးမှာဒီနိုင်ငံရေးရှိုးပွဲကြီးကမ္ဘာ G20 ခေါင်းဆောင်တွေလုံးမှာဒီနိုင်ငံရေးရှိုးပွဲကြီးအာရှပစိဖိတ်ဖိုရမ်ဆိုပြီးတော့ဘန်ကောက်မှာလုံးမှာဒီနိုင်ငံရေးရှိုးပွဲကြီးဤချင်းနိုင်ငံမှာ COP27 ဆိုပြီးတော့ကမ္ဘာပါဝင်ချင်းပြုတ်ပြင်းပြောင်းလဲရေးထိန်းသိမ်းရေးဘာညာကွေးကွာဆိုကမ္ဘာကောင်းဆောင်တွေလာပြီးပြောကြမှာအိန္ဒိယမှာလည်းကိုယ်လည်းပြောနိုင်ဘူးလို့ဒါကြောင့်ကျွန်တော်သိသလောက်ပေါ့နော်ကျွန်တော်ကြားရတဲ့သတင်းအာဆီယံဒီဆိုရင်မှာတော့သမနာဇလန်စကီမေဂွန်ပြောအွန်လိုင်းကနေပြောဖို့အတွက်ကမ္ဘောဒီးယားနိုင်ငံဖိတ်ထားတယ်ပြောပြလာမပြောပြလာတော့မသိပါဘူးဇလန်စကီကအဲ့လိုမျိုးတွေအကုန်လိုက်ပြောနေတာတော့သူကသိတယ်ကမ္ဘာကိုဘယ်လိုရှိုးရမယ်ဆိုတာသူကိုယ်တိုင်လည်းနိုင်ငံရေးသမားအစ်စ်လေးအရင်ကလူရှင်တော်ရွှေရှင်မင်းသားကနေတမနာဖြစ်သွားတာကောင်းကောင်းသူတည်တယ်သူတက်လန့်ခဲ့တဲ့နိုင်ငံကြီးလမ်းကြောင်းရသူဘလို့ရှိုးရမလဲဘလို့ပြည်သူကို attraction စိတ်ဝင်စားအောင်လုပ်ရမလဲအမှန်တော့ရှိုးတာပဲဒါပေမဲ့သူရဲ့တိုးစားရေချင်းနေပင်ကိုရေချင်းရှိတာသိတယ်မှာဒါပေမဲ့ကမ္ဘာနိုင်ငံကြီးကနိုင်ငံကြီးပဲသူတို့နိုင်ငံကြီးကိစ္စသူတို့ကိစ္စကိုလုံးမဟုတ်တရုတ်ကိစ္စသူတရုတ်နိုင်ငံကိစ္စအမေရိကန်ကိစ္စမဟုတ်ကိုသူစရာကူညီလို့ချင်းသူကြောက်အောင်ပြောနိုင်ရမယ်တရုတ်ကြောက်အောင်ပြောနိုင်ရမယ်တရုတ်နဲ့အကူတူပြင်တရုတ်နဲ့ပြည်လည်းအောင်လုပ်ရမယ်။အိန္ဒိယနဲ့ပြည်လည်းအိန္ဒိယကြအောင်ပြောနိုင်ရမယ်။ဟိုအိန္ဒိယကကိုယ့်ဘက်ကမပါဘူး။ကိုယ့်ဘက်ကပါနေ။ကိုယ့်ဘက်ပါလာအောင်တို့အိန္ဒိယကြနေကြိုက်နေစကားလုံးကြီးရွေးပြီးတော့ရှာပြီးပြောရမယ်။အဲ့ဒါနိုင်ငံကြီးပဲ။ဘာလို့ကိုယ့်ဘက်ကထောက်ခံလူများများရှိဖို့လိုတယ်။ရန်သူနေဖို့လိုတယ်။အဲ့ဒါမှကျွန်တော်ဒီတော်လိုင်းကြီးဒီနိုင်မှာလူတိုင်းနိုင်ချင်ရင်အဲ့ဒါလေးတွေကိုဦးစားပေးပါလို့မေတ္တာရက်ခံပါတယ်အားလုံးမင်္ဂလာပါ။